亲爱的亲爱的朋友，咱们菩萨流浪为念呢，平安萨吉多，诸位弟子呀，这个流浪米是什么心念？平安这个米，故作心念比较多，菩萨说，多供养来，等你没有不愧，弥陀如嘛，平安方便的钱，国地轮，方便的开，弥陀如罗嘛，平安方便的钱。各位来，把妈妈的名单都给我，平安夜的进度部，再要是个流量的导演，一张照片推广了吧。我是你的，我是你的，都看帮忙，都看帮忙。
chúng tôi đổi về vì đồng đội đi lần này chỉ đó đi bên nhau đủ nhớ xóa phía muốn chỉ đó rì à tăng gà ta hòa bên ta là mô lê là hồi dùng con sầu nhà mô dê khăn hòa thủ tình gà học sức sắc cả đi ra mãi đi con đủ đi đốt khát khát đi đi như giả mắn nhân đi bản vụ gia dạng gia dạng ở trong một bản chức bản diện ta xin nhận nhà thì bản thân ta tới sự hợp không được đi Yeah.
န္ဓာကုန်၏ကျေးဇူးရှင်များဖြစ်ကြသောဖရာတိဟုသောအမြတ်ဆုံးယရနာတရားတိဟုသောအမြတ်ဆုံးယရနာတန်ခါတိဟုသောအမြတ်ဆုံးယရနာအမြတ်ဆုံးသောယရနာ၃ပါးဥထိတ်ထားလျက်ကျေးဇူးရှင်မိဘဆရာသမားတို့အားယုတိမြတ်တို့လက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကြော့ကြရသောပူဇဝန္တဗဏ္ဏမကုသိုလ်ကံစေတနာတတ္တပညာဝီရိယတို့ကြောင့်ယနေ့ယခုယမစ၍အန္တရခသိမ့်ဘိခသိမ့်ကြောင်းကြခသိမ့်ယောဂခသိမ့်ပြဘာဒခသိမ့်တို့မှကင်းစင်၍မိမိတို့၏သီလသမာဓိပညာသိက္ခာ၃ယောက်ကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီလျင်အလိုရှိအပ်တောင်းတအပ်သောမအိုရာမနာရာမသိရာမမွေးရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့လက်ရှိခန္ဓာကိုယ်လည်းမခင်တွေ့နောင်ရလာမည်ခန္ဓာကိုယ်လည်းမလိုချင်သောဉာဏ်ဖြင့်ဝိပဿနာတရားများကိုမက်ဆိုင်ဖို့ဝင်နိဗ္ဗာန်မြင်အောင်ကြိုးစားအားထုတ်နိုင်ကြသည်ဖြစ်စေကြိုးစားအားထုတ်ပါမည်ရှင်မယအမန္တိတိရေနာတာအထေကကမနာတတံဥဘောဓတိနံမာယာသာမိလောကံတတဝါဤလံဒေတာနေဗံဒေ
adena danda wiramani tekhapadan tamadiyami adena danda wiramani tekhapadan tamadiyami abhyamma sariya wiramani tekhapadan tamadiyami Mudavada viramani dekhapadan tamadiyami Mudavada viramani dekhapadan tamadiyami Duramiraya miza bhamma dhatana viramani dekhapadan tamadiyami Duramiraya miza bhamma dhatana viramani dekhapadan tamadiyami Vigala bodhana viramani dekhapadan tamadiyami Vigala bodhana viramani dekhapadan tamadiyami Nissa Nissa Gita Gita Varita Varita Viduga Viduga Dadana Dadana Malaganda Malaganda Vilebana Dharana, Mandana, Vibhudana, Dhana, Viramani, Dekhapadan, Tamadiyami, Vibhudana, Dhana, Viramani, Dekhapadan, Tamadiyami, Ausadayana, Mahadayana, Viramani, Dekhapadan, Tamadiyami, Ausadayana, Mahadayana, Viramani, Dekhapadan, Tamadiyami, Sividam, Sazamanobi Dekhabraham Nasazami Idami Bunyam Adawakayam Waham Hodu Imam Bunyabhagam Dabbadadanam Dima Tidharani Nathaha Atinga Dhammanagadam Ubodhata Paramata Dilam Dharugam Gadawa Dhammam Abhamadi Nathampadita Amadhani Dhammami Sui Yogi Dura Dhebhavu Khamya Chedu Yoshi Enga Mabhanita Bhagavad Gita.
တရားတော်နာကြွယောက်လာကြသောယောဂီသူတော်ဇင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်နေ့တာသနာတော်နေ့2562
ကောဇာတက္ကရေ1380ပြည့်နှစ်တော်တလင်းလာဆန်း17ရက်ခရစ်နှစ်2080ခုနှစ်ကိုလပိုင်း20ရက်နေ့ညကျေးဇူးတော်ရှင်အက္ခဘာပန္တိတမောဂုဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းတရအုံမြို့နယ်သကဲအင်းကြီးရွာ ရှိဟောင်းသမိုင်းဝင်စွာမြေအောင်စီကုံစီတော်မြတ်ကြီးဝင်းအတွင်ဓမ္မဗိမ္မာန်တော်ဓမ္မပုဇ္ဇနိယနေရာဌာနနိုင်တရအုံမြို့နယ်ကောဇကံအတွင်သရဉ္သုံးစံပြော်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်စင်လျက် ရမိရဖလူကြီးမင်းများအာအမှုထားရွေစကရင်ကြီးရွာရှိဟောင်းသမိုင်းဝင်စုတော်မြစ်အောင်စီခုံစီတော်မြတ်ကြီးပြန်လဲပြုပြင်မွန်မှန်ပူဇော်ခြင်း၉နှစ်ပြည့်ဓမ္မဘူဇနိယအခါကာလဒုတိယညဓမ္မဒါနကုသိုလ်ရှင်များအဖြစ် ဥမ္မောင်ကျော်တော်တန်းအေးဥမ္မုံစိန်တော်ယီမြင့်တို့အားအမှုထား၍ကိုတန်းဆိုမပြုံးပြုံးလှိုင်သမိမတ်ယီမွန်ဖူးဝေမိသားစုနှင့်တကွကျွမ်းရောက်လာကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှစုပေါင်းလူဒန်းပြုလုပ်အပ်သောဓမ္မဘူဇနိယကာလအခါသမယ၌ တရားတော်နာကြွယောက်တော်မူလာကြကုန်သောယောဂီသူတော်ဇင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဘုဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေနားရတဲ့အတိုင်းနဲ့သိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှေးဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရာ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ကျေးဇူးရှင်ပေါင်းတို့အား ပူဇော်ကျေးဇူးဆတ်သောအခြင်း၎င်းဘုသိဤမျက်မှောက်သို့ယနေ့တရားနာကြွယောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသောမေဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေသော ကဲဦးဇင်းတို့တော်ကောင်းတို့တို့ဇကင်းရွာအောင်စီးဆုံးစီရော်မြတ်ကြီးကိုအကြောင်းပြုပြီးတော့ဦးဇင်းတို့တရားအလူပွဲကျင်းပါလေဟောဒီနညတာမှာမနေ့ကလည်းမိုးကြီးကြီးရွာချလို့နော်ကစင်ကရရနဲ့ပြည်သက်လေး တရားနာဖို့အားခဲထားပေမဲ့ပြန်ပြေးကြဒီနေ့လဲရွာပြန်တဲ့အတွက်နော်နေရာရွှေ့ပြီးတော့အခုဓမ္မယုံထဲမှာပဲပေးသက်တွေကြက်ကြက်တဲတဲနဲ့နော်တရားနာကြဥဒုကမောဥဒုဖြစ်နေတော့သူ့ဥရုရာသေးအလျောက်ဘုံတိုင်းနဲ့လေနဲ့ ရွာရမယ်ကာလမို့လို့ဒါအကြောင်းနဲ့သူရွာတာပေါ့ဒါပေမဲ့အဲ့ဒီမညီညွတ်တဲ့အကြောင်းတွေထဲမှာပဲညီညွတ်အောင်ကြိုးစားနိုင်ဖို့ရဘုဒ္ဓတော်နဲ့ဘုဒ္ဓကိစ္စနဲ့
မိုးရွာလို့တရားမနာရတာလားတရားနာခြင်းစိတ်မရှိလို့တရားမနာရတာလားစဉ်းစားတော့ဟောဒီလိုဝါတွင်ကြီးမိုးတိတ်များတဲ့ရန်ကုန်မြို့မှာဥစဉ်တဝါတွင်လုံးပတ်ပြီးတော့တရားဟောဖို့တပွဲမှမပြတ်ပါဘူးနေတိုင်းရွာတာပါပဲเนาะချင်းချင်းသေးရွာတယ်ဒါပေမဲ့တရားနာဖို့ဆန္ဒပြင်းပြနေတဲ့ရန်ကုန်မြို့နေသူနေသားတွေကနေနေတိုင်းမှာတွန့်ဆုတ်သွားခြင်းမရှိဘူးရွာခြင်းတလောက်ရွာเนาะကျောဘုံရေလုံးကြီးထိုးနေတာတောင်တရားနာမပြတ်ဘူးတရားထိုင်မပြတ်ဘူးဒါပေမဲ့ဒီစကားကိုဦးစင်းကဘာလို့တရားပွဲအစနေတန်းမှာပြောနေသလဲအကြောင်းရှိလို့ပြောတာပါအခုသူတော်ကောင်းတို့တွေဘယ်နိုင်ငံမှာမွေးလာတာဘာဘာသာကိုကိုယ်လားဘာလူမျိုးอ่ะအဓိကမဟုတ်ဘူးဘယ်လူမျိုးဖြစ်ဖြစ်ဒေသအဖြစ်နိုင်ငံဟောဒီမြန်မာနိုင်ငံသည်ထေရဝါဒလို့ခေါ်တဲ့မြတ်စွာဘုရားရဲ့သာသနာတော်ကြီးထွန်းကားတဲ့ဘုရားဘာသာကိုကိုယ်တဲ့နိုင်ငံမှာလူဖြစ်တယ်ဟုတ်ကလားမှန်ပါပါဘုရားအေးအဲ့ဒီနိုင်ငံမှာလူဖြစ်ပြီးတော့ဘာဘာသာကိုပဲကိုးကွယ်တာတော့ဘုရားဘာသာပဲကိုးကွယ်တာဒါကိုကိုကိုသုံးသပ်ကြည့်နော်ဘုရားဘာသာဝင်တယောက်ဖြစ်ရခြင်းရဲ့အတိတ်ဘယ်ဟာပါလဲပြောစားဘုရားဘာသာဝင်တယောက်ဖြစ်ရခြင်းရဲ့အတိတ်ဘယ်အနှစ်သာရပါလဲဘာလို့ဘုရားတို့ဒီဗုဒ္ဓဘာသာကိုးကွယ်နေကြတာလဲကျုပ်တို့မြန်မာနိုင်ငံသူနိုင်ငံသားဗုဒ္ဓဘာသာဝင်နေဘုရားဘာသာဖြစ်ပါရဲ့ကနဲ့ဘုရားရဲ့သားတော်သမီးတော်ဖြစ်ပါရဲ့ကနဲ့ဘုရားဘာသာဖြစ်ရဂျိုးမနတ်တနည်းအားဖြင့်သာသနာတော်နဲ့မတွေ့လူဖြစ်ဂျိုးမနတ်ကြတာဟာအဓိကအခုဦးစင်ပြောနေတဲ့အကြောင်းရင်းနေပါပဲအဲ့တော့ဘုရားသာသနာတော်မြတ်ကြီးရဲ့အထွတ်အမြတ်ပန်းတိုင်ဟာပါလေနိဗ္ဗာန်ဟုတ်တယ်နော်ဘုရားဘုရားရှင်တိုင်းဘုရားရှင်တိုင်းဘယ်ကိုဝင်ဆံသွားကြလဲဘုရားတွေပွင့်ပွင့်လာတယ်ဆိုတာတတ္တဝါတွေကိုဘယ်ပို့ခြင်းလို့လဲသိကြလားသိကြပါတယ်ခင်ဗျာအလုံးသိလားဒါဖြင့်ဗုဒ္ဓဘာသာဖြစ်ရခြင်းရဲ့အဓိပ္ပာယ်ပြောစမ်းပါဆိုရင်တခုတည်းပဲရှိတယ်နိဗ္ဗာန်ရောက်ဖို့ပါဘုရားအဲ့ဒါလို့မှမသိရင်နင်တို့ငါတရားဆက်ဟောနေလဲအပေါ်ပဲငါပြန်တော့ပြန်သွားလို့ရတဲ့ကျုပ်ကခင်ဗျားတို့လူမှုရေးရတာဆက်ဟောရတော့မှာခင်ဗျားတို့ဟာကိုကိုကိုတောင်ကိုမသိတဲ့ကိုကိုခွေနေတဲ့ဘာသာရဲ့အနှစ်သာရတောင်ကိုမမြင်တဲ့သူတွေဖြစ်နေမှတော့ဆက်ပြောနေလို့ဘာထူးမှာတော့ရှင်းလားဒါပေမဲ့နေ့ကမိုးရွာတော့ပရိသတ်တွေပြန်မသွားဘူးလားပြန်ပါပါဘုရားဒီနေရာကိုဘာလုပ်ဖို့လာတာလဲပြန်ပါပါဘုရားမိုးရွာတာနဲ့ထပြန်သွားရင်ဟမ်မိုးဟဖြစ်လိုက်တာလားစိတ်ဓာတ်မခိုင်ပါလားစိတ်ဓာတ်မခိုင်ပါဘူးရည်ရွယ်ချက်မရှိဘူး
ဥတ္တိကျဲမရှိဘူးပန်းတိုင်မရှိဘူးတန်ဖိုးမသိဘူးနော်မလိမင်းဥဒုမင်္ဂလာတရားနာလို့ညာလုံးညာတွင်ချင်းနိဗ္ဗာန်ရောက်တော့မှာမဟုတ်ဝိုးမိလို့အပူရှက်တီးအပူငုတ်ကုန်မှဒုက္ခရောက်ဘုရားဘာသာဖြစ်တော့တဘောရဲနဲ့လည်းနိဗ္ဗာန်ရောက်မှာမဟုတ်တော့ကိုကိုကိုအငတ်ခံလို့ဖြစ်ပါမလားဟမ်ဒီတော့စားဖို့နေရင်မလုပ်ရဘူးလားမလုပ်ပါဘူးဗျာတာရီသမီးရင်မလုပ်ရဘူးလားမလုပ်ပါဘူးဘယ်သူစားဖို့လုပ်ကိုစားဖို့လုပ်တာပေါ့ဘယ်သူသားသမီးအတွက်တော့ကိုသားသမီးအတွက်နော်ဆိုတော့ငါကိုငါဟာငါဥစ္စာဆိုတာမပါဘူးလားမပါဘူးဗျာပါလာတဲ့အဲ့ဒီဒိဋ္ဌိကသခိုးတဲ့ပါရီခိုးသွားလေခမည်းတော်ရဲ့ဘဝတွေခမည်းတော်ရဲ့အသိဉာဏ်တွေခမည်းတော်ရဲ့အချိန်တွေခမည်းတော်ရဲ့အသက်တွေခမည်းတော်ရဲ့စီးစိမ်တွေအားလုံးသူခိုးသွားတာဟုတ်ပလားငါကငါဟာငါဥစ္စာဆိုတဲ့အတ္တဒိဋ္ဌိကြီးနဲ့ငါမိုးမိမခံနိုင်ဘူးငါမိုးဆိုလို့မဖြစ်ဘူးငါဖျားကုန်တော့မှနော်အဲ့တော့တရားအဓိကမဟုတ်ဘူးငါကငါလေးကယူဆိုင်ဖို့အဓိကကြရတယ်ပြန်ပြန်ပြန်ပြေးပြေးပြေးကျုပ်ကအတွက်ချက်မှသိတော်တာသင်္ချာမှာငယ်ငယ်တုန်းကဘယ်တော့ဖြစ်အမှတ်ပြေတရားရအောင်ဖြေတယ်သင်္ချာဖြေရင်တရားပဲတို့ခမည်းတော်တွက်တက်ချက်တက်ဖို့သင်ပေးနေတာဘဝရဲ့အနှစ်သာရဘာလဲနော်ဘုရားဘာသာဖြစ်ရခြင်းအတိတ်ပဲဟာဘာလဲဆိုတော့နေ့စဉ်နေ့မြတ်ခမည်းတော်နိဗ္ဗာန်ရောက်ဖို့ကြိုးစားနေလားလားစားဖို့နေရင်လုံပန်းနေရတာလားစားဖို့နေရတာပါသာဓုသာဓုဒါနဲ့အကုန်သင်္ချိုင်းကုန်ရောက်သွားပြီဟဲ့သဘောပေါက်ပြီလားအဲ့ရင်ဗုဒ္ဓဘာသာလို့ခံယူထားရင်ဘယ်ရောက်ရေးကိုဦးစားပေးရမလဲကဲစားဖို့နေရင်မလုံမဖြစ်လို့လုံပါဒါမဲ့စာဝတ်နေရို့ဘယ်လိုလုပ်မလဲ ခုသားရဲ့သမီးကြီးမလုပ်ရဘူးလား မလုပ်ပါဘူး ဘယ်လိုလုပ်မလဲ မပိုင်းမှနဲ့ ပိုင်းလဲပိုင်းမဲ့လူတွေမှမဟုတ်ဖက်နဲ့ ဟမ်တော့ရှေ့ယောဂီဝတ်ကြည့်တယ်ဆိုခတ်ဆွာဆွာပဲထားပြီ အချိန်ပိုင်းချမ်းနေတယ်တော်ဟုတ်တယ်တဲ့ကျုပ်ပြောရင်ခင်ဗျားတို့ကကျုံနောက်လိုက်လာအောင်ပါဒါလည်းဗမာလူမျိုးရဲ့ထုံးစံပဲစားဝတ်နေရေးကိုနိဗ္ဗာန်ရောက်အောင်လုပ်လို့မရဘူးလားဟမ်ဒါရဲ့သမီးရေးစီဝါရေးကိုနိဗ္ဗာန်ရောက်အောင်လုပ်လို့မရဘူးလားဟမ်မရဘူးလားမရဘူးလားမရဘူးလားဆိုမှရပါဘူးမှတ်ထားပါမှတ်ထားပါတရားအလုပ်ဆိုတာသီးသန့်လုပ်နေရတာမဟုတ်ဘူးနော်စားစရာရှိတာစားရင်းနဲ့စားရင်းနှိပ်ပါရောက်အောင်လုပ်လို့လေရတယ်ဟင်းရွက်ကြော်ရင်းချက်ရင်းပြုတ်ရင်းမိသားစုအရေးအတွက်ဝန်ထမ်းရင်းနဲ့နှိပ်ပါရောက်အောင်လုပ်ချင်ကောသီဟိုခစ်ကဘုရားတရားတော်အနှစ်သာရကိုသိကြတော့မိမတွေအကြောကြောရောင်းရင်းနဲ့ဟင်းရွက်ကလေးထက်ဒေဝိုးတဲ့ဟင်းရွက်ကလေးညှိုးသွားတာကြည့်ပြီးဩအမိုင်မရတဲ့အနှိမ့်စပဲငါထံကံကရာကိုလည်းမမြဲဘူးအပြင်ကရုပ်တရားလည်းမမြဲဘူးအတွင်းကရုပ်တရားလည်းမမြဲဘူးဆိုသောတာပန်တည်သွားတယ်နိဗ္ဗာန်ရောက်သွားတယ်ဟဲ့တော့သာယသမီးရဲ့စီဝါရဲ့အသက်သက်နိဗ္ဗာန်ရောက်ရဲ့အသက်သက်လို့ခင်ဗျားတို့ဒီလိုထင်နေတာဟုတ်ဗျဖုန်ကြောင်သွားရိတ်သာဝင်တရားထိုင်မှနိဗ္ဗာန်ရောက်မယ်လို့ခင်ဗျားတို့ထင်နေတာဟုတ်ဗျရှင်းလားရှင်းပါပြီ။ပါရှင်းလား။နောက်နေတော့တော်တော်ဟုတ်နေတာ။ဒီကတခါတခါတရားဟောဖို့စိတ်ကုန်တယ်။ဘာလို့ဆိုဒီလူတွေဟာတော်တော်ကိုနားလပိန်တုံးမထုံတက်တီးအုတ်ချားမြက်ပေါက်ကလေးကဝနော်။ဘယံဗရာနိုင်တဲ့လူတွေပဲ။ဟမ်ကျုပ်ပြောတာညနာလားခင်ဗျာတို့ညနာပါဗျာညနာပါဘူးသိပါလားနာမည်ဟာလေးလည်းမဟုတ်ပါဘူးအဓိကအဲ့ဒါပဲနော်
လူရင်းကြတဲ့အချက်ကိုပိုင်ပိုင်နိုင်နိုင်မသိကြလို့နော်ကိုဘဝကိုအကျိုးရှိရှိအသုံးမချနိုင်တော့တာယသမီးရေးစီဝါရေးလှုပ်ရင်းနဲ့အချိန်နေကုန်သွားတယ်ငါသားစားဖို့ငါသမီးစားဖို့ငါပစ္စည်းငါအောက်စားပြည့်စုံဖို့ငါလူချင်းတူတူသူချင်းများများဖြစ်ဖို့ငါဆိုတဲ့ဟောဒီဒိဋ္ဌိကြီးကခမရတို့အချိန်နေကိုခိုးယူသွားတယ်ခမရတို့စည်းစိမ်တွေကိုခိုးယူသွားတယ်တကယ်တကယ်အမှန်အတိုင်းခမရတို့သိအောင်မြတ်စွာဘုရားရဲ့သားတော်တပါးအနေနဲ့ရဲရဲရင့်ရင့်ပြောရရင်ခမရတို့အရိယသစ္စာ၄ပါးတရားကိုနာပြီးတော့ဗုဒ္ဓသာဝကဖြစ်ခံယူခွင့်ရလာတဲ့ဘဝတိုင်းဘဝတိုင်းဟာဒီဘဝနိဗ္ဗာန်ရောက်မယ်ဘဝနိဗ္ဗာန်ရမယ်ဘဝခမရတို့အတွက်အထိုက်တန်ဆုံးနိဗ္ဗာန်နဲ့ထိုက်တန်တဲ့ဘဝကိုရောက်နေပြီရောက်နေပြီမဲ့အကောင်ဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ရောက်ရေးကိုဦးစားမပေးပဲနဲ့တာယေသမီးရေးစီးပွားရေးကိုဦးစားပေးလိုက်တာသည်ဒီဒိဋ္ဌိကခမရတို့အချိန်တွေကိုခိုးထုတ်သွားတယ်ဆွဲထုတ်သွားတယ်ရှင်းမလားရှင်းပါပါအဲ့တော့မယောင်ရာစီလူဆိုတဲ့အတိုင်းပဲနော်လှုပ်တင်လှုပ်ထိုက်တဲ့အလုတ်ဗရာဏအလုတ်ကိုဘေးချိတ်ထားပြီးတော့ဗရာဏမကြတဲ့တန်တရားမှာနစ်မောမဲ့အလုတ်တွေနဲ့အချိန်ကုန်ခဲ့ကြတာသည်လက်သေးတရခံဘာလို့လဲလို့ဆိုရင်ဒိဋ္ဌိပါပဲမနေ့ကနာခဲ့တဲ့လူတွေတော့သိပြီဒိဋ္ဌိဘယ်နှမျိုးလဲဆိုတော့သုံးမျိုးသက္ကာယဒိဋ္ဌိသတ္တရာဒိဋ္ဌိဩစေရဒိဋ္ဌိပြန်ပြောအဲ့ဒီဒိဋ္ဌိဆိုတာကမြမလိုဘာသာပြန်ရင်အယူမှားလို့ခေါ်တယ်ဗါလဲအယူမှားပါဗျာအယူပါလို့မှားတယ်လို့ဆိုရင်အမြင်မှားလို့အယူပါဗာဖြစ်နေအမြင်မှားလို့အယူမှားပါဗျာကောင်းပြီဘုန်းကြီးကတပည့်တော်တို့ကိုပြောဟောဒီဘဝလူဖြစ်ရတာဗုဒ္ဓဘာသာဖြစ်ရတဲ့အဓိကပန်းနိုင်ဟာနိဗ္ဗာန်ရောက်ဖို့ဆိုရင်တပည့်တော်တို့နိဗ္ဗာန်ရောက်အောင်ဘယ်လိုလုပ်ရမလဲနိဗ္ဗာန်ရောက်ဖို့ဘာတွေလိုအပ်တယ်လဲ။အဲခင်ဗျားတို့မေးရမယ်မေးကွန်း။ဒါပေမဲ့လည်းမေးတတ်မှာမဟုတ်တော့ကြောက်ရကြူပဲမေးလိုက်။နော်။အဲ့တော့နိဗ္ဗာန်ရောက်ဖို့ဘာတွေလိုအပ်လဲဘယ်လိုလုပ်ရမှာလဲ။အဲ့တော့နိဗ္ဗာန်ရောက်ဖို့အလိုအဆုံးအရာကအမြင်မှန်ရဖို့။ဘာရဖို့။အမြင်မှန်ဆိုတာသမာဓိဋ္ဌိကိုခေါ်တာပဲ။နော်ခင်ဗျားတို့ကဗမာစကားနဲ့ပါဠိစကားကြားပါဠိတော်စကားလုံးတွေကြားထဲမှာစကားလုံးတွေတဲ့တောင်တင်နေကြတဲ့အတွက်အနှစ်သာရနဲ့ဝေးကွာနေကြတယ်။အဲဒါသမာဓိဋ္ဌိဆိုတာဦးဇင်းတို့နိဗ္ဗာန်ရောက်ကြောင်းမဂ်ကင်၈ပါးရဲ့အစပဲ။ထုံနည်းတူစွာပဲခင်ဗျားတို့ကျုပ်တို့မြန်မာလူနားလည်ထားရမှာကအမြင်မှန်ရမှနိဗ္ဗာန်ရောက်မယ်။ပြန်ပြော။အဲ့တော့အမြင်မှန်မရရင်ဘာဖြစ်မလဲဆိုရင်ဒီဒိဋ္ဌိတွေခင်ဗျားတို့တဏ္ဍာန်မှာပေါက်ဖွားလာလိမ့်မယ်။ဒိဋ္ဌိဆိုတာအယူမှားတယ်ဗာမားတယ်အယူမှားပါဗျာဒီမှာပထမဦးဆုံးကဗာဒိဋ္ဌိသက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိဆိုတာသက္ကာယဆိုတာမြန်မာလူဘာသာပြန်တော့အရှိတရားဒိဋ္ဌိကအယူမှားဟောလာလာကူကအဲ့တော့အရှိတရားပေါ်မှာအယူမှားအခုခင်ဗျားတို့ကျွတ်တို့မှာရှိနေတာခန္ဓာဘယ်နှပါးမှန်ပါပါဒါကြားဘူးထားအဲ့ဒီခန္ဓာ၅ပါးလို့ကြားဘူးထားရင်ခင်ဗျားတို့ကနိဗ္ဗာန်နဲ့ထိုက်တန်တဲ့ဘဝပိုင်ရှင်တွေဖြစ်နေပြီ။ဆက်မလိုက်လို့ခင်ဗျားတို့ကအဲ့တော့ခန္ဓာ၅ပါးကိုအကျဉ်းချုပ်လိုက်ရင်ဘာရမလဲ။ရုပ်တရားနဲ့နာမ်တရားနော်သူ့ကိုကြည်ချင်းခန္ဓာဘယ်နှပါး၅ပါးဆိုတာရုပ်တရားကရူပခန္ဓာဟောဒီနာမ်တရားမှာကဝေဒနာခံစားမှုရဲ့တင်ညာမှတ်သားမှုရဲ့သင်္ခါရပြုပြင်စေစော်တိုက်တွန်းမှုရဲ့ဝိညာဉ်သိမှုကြံမှုရဲ့ဝိညာဉ်ဆိုတာဘာလဲသိတတ်တဲ့သဘောကြံတတ်တဲ့သဘောဝိညာဉ်ဆိုတာကြီးကသီးသန့်ကိုယ်ခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးအပြင်သီးသန့်ရှိနေတာလားသိတတ်ကြံတတ်တဲ့စိတ်ကိုပြောတာလားသိတတ်ကြံတတ်တဲ့စိတ်ကိုပြောတာအခုခင်ဗျားတို့မှာရုပ်တရားเนาะအခုခန္ဓာကိုယ်ကြီးကိုဒီမှာအလေးချိန်ချိန်တွယ်လို့ရတဲ့နော်ခန္ဓာကိုယ်ဘယ်နှပောင်ရှိတယ်ဘယ်နှပိတ်တာရှိတယ်ချိန်လို့မရဘူးလားရပါတယ်အဲချိန်တွယ်လို့ရတာရုပ်
ฉิ่งไม่ย่านั่นเดี๋ยวพี่ยออะคุณเค้าเรียกฉิ่งด้วยรู้ย่าได้ยกไม่ชิวล่ะใช่ครับไอ้ยกเนี่ยไอ้ยกกูถ่ายมันถ่ามันตั้วมันลำมันซ้ํามันตอกมันเมียนมันจามันตีနေတဲ့စိတ်ไม่ชิวล่ะใช่ครับอะคุณဒါဖြင့်ခင်ဗျားတို့တဏ္ဍာမှာฉิ่งด้วยรู้ย่าได้ยกเตียကြီးလဲရှင်တယ်ตีดัดတဲ့นันเตียလဲใช่ครับไอ้นันเตียတဲ့မှာตีดัดတဲ့นันเนี่ยมาခံစားပြီးသိတယ်မှတ်သားပြီးသိတယ်ပြုပြင်ပြီးသိတယ်ကြံစီပြီးသိတယ်ဟောအတိပဲနှမျိုး၄မျိုးเนาะ၄မျိုးဆိုတာကအရေးချင်း၄ခုပြောတာဒါပေမဲ့အဲ့ဒီ၄ခုလုံးဟာတစ်ခုစီဖြစ်နေတာမဟုတ်ဘူးအတူတူဖြစ်တယ်အတူတူပြတ်တယ်သိတယ်ဆိုတော့မြင်မှန်းသိလိုက်တယ်ဆိုတော့အဲထဲမှာခံစားတဲ့အတိလေးလည်းပါတယ်မတ်သားတဲ့အသည့်လေးလည်းပါတယ်ပြုပြင်တဲ့အသည့်လေးလည်းပါတယ်ကြံစီတဲ့အသည့်လေးလည်းပါတယ်ဟောဒီလေးမျိုးပေါင်းကသူကအတူတွဲပြီးအလုပ်လုပ်တာဒါပေမဲ့ငါတို့နားလည်အောင်ပြောရရင်လေးခုအတူတူလုပ်ပေမဲ့စွာနေတဲ့ကောင်မှခံစားချက်ကစွာနေရင်ဝေဒနာခေါင်းဆောင်လာတယ်ဝေဒနာလို့ပြောလိုက်မှတ်သားမှုကစွာနေရင်တင်ညာလို့ပြောလိုက်တယ်ဟုတ်ပလားမှန်ပါပါခုခင်ဗျားတို့ဟင်းချိုဟင်းတို့ချင်းရင်ဟင်းတို့မချက်ဘူးလားမှန်ပါပါဟင်းချိုဟင်းချက်တဲ့ထဲမှာစားပါလားမှန်ပါပါချင်းရင်ဟင်းတွေရောမှန်ပါပါဩဒါပြင်ဟင်းချိုဟင်းတွေကောတခြားအချုံမုံတို့ပဇွန်ကြောက်တို့ဘာညာကွိကွာငပိတို့မထည့်ဘူးလားမှန်ပါပါချင်းရင်ဟင်းတွေရောအတူတူထဲ့တာရင်ဘာလို့အချင်းချိုးဖြစ်နေလဲ။ဟမ်အချင်းစွာနေတဲ့ဟင်းကိုချင်းဟင်းအချိုးကစွာတော့ချင်းဟင်းချိုးဟင်းခွဲမသွားဘူးလား။ခွဲသွားပြီမဲ့ဒီသုံးတဲ့ပစ္စည်းတွေကဒါပဲချင်းဟင်းလည်းဒီအိုးရက်ခပ်ပြီးဒါလေးကောက်နိုင်ပြီးဘောက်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 ထားထားထားညီးလိုက်ပြန်ချင်းနေ။ဟမ်အချိုးဟင်းလည်းဒီနားဟာပဲကောက်ထည့်ပြီးတော့ဒီလိုပဲချိုးသွားတာ။အချင်းစွာတော့ရှင်ဟင်းအချိုးစွာတော့ချိုးနေပါဗျာဒါပြန်သူတို့ကမတူးလို့လားတူးပါဗျာပါတဲ့ပစ္စည်းချင်းတူးပါဗျာအဲ့တော့ခုခင်ဗျားတို့ဘာစိတ်ပေါ်ပေါ်ကောင်းတဲ့စိတ်ပေါ်နေလေဒီလေးပါပဲဆိုးတဲ့စိတ်ပေါ်နေလေဒီလေးပါပဲအဲ့တော့ဝေဒနာကစွာနေရင်ဝေဒနာလို့ပြောလိုက်တယ်တင်ညာကစွာရင်တင်ညာလို့ပြောလိုက်တယ်အဲ့ဒါကြောင့်အချင်းချုံးလိုက်ရင်ဒီလေးပါကိုဒီလေးပါစီဖြစ်အတူပြတ်တူတခုစီလာဖြစ်လို့လဲမရသလိုတခုစီလာပြတ်လို့လဲမရဘူးဒီတော့တို့သည်နန္တရားအဖြစ်ဖြစ်ချင်းပြတ်ချင်းမှာအတူတူဖြစ်လို့ချုံလိုက်တော့ယုတ်တရားနဲ့နန္တရားကောင်းပြီအဲ့ဒီယုတ်တရားနန္တရားအပြင်ခင်ဗျားတို့ရဲ့ခန္ဓာမှာဘာရှိသေးလဲဖြည်းဖြည်းဖြည်းအရေးကြီးတယ်ရည်ဖို့မဟုတ်ဘူးရည်ဖို့မဟုတ်ခင်ဗျားတို့လည်းခက်ခက်ခဲခဲနားရတာရုပ်တို့လည်းစွန်းစွန်းဆာဆာလာရတာနော်ဘာမှမထူးပါဘူးအဲ့တော့အချိုးရှိစေခြင်းနဲ့ဥစဉ်ကဒီဝါတွဲမှာတမင်ညဇာရိတပြုပြင်ရေးတရားတွေကိုခဏဝေးချိတ်ထားပြီးတော့တကယ်နိဗ္ဗာန်ကိုအာယုံပြုနိုင်တဲ့တရားတွေကိုရွေးချယ်ပြီးတော့နေရာတိုင်းမှာဦးစားပေးပြီးဟောပေးဘာလို့လဲအလုံးနော်ရသည်ရလိုက်တဲ့အခွင့်အရေးကိုပြည့်ပြည့်စုံစုံရသွားစေခြင်းလို့အခုတရားနာပေါ်ပေါ်မနာပါနဲ့နော်နောင်ကိုဦးစင်းရှိကိုကုသိုလ်ရခြင်းလို့ဆိုတရားနာမလာခဲ့နဲ့ပြညာအဲ့ဒီလူတွေအလုံးရှုပ်နော်တရားကိုတကယ်နစ်နစ်ကာကာလိုခြင်းမလားကျုပ်ရှိကိုလူများနေတာကျုပ်မကြိုက်ဘူးတကယ်လိုခြင်းတဲ့လူပဲကျုပ်လိုခြင်းတယ်ဟုတ်ပြီနော်အခုလေပြောနေတာကိုစဉ်းစားပြီးတော့ခန္ဓာနဲ့ကြိုက်ကြိုက်ပြီးဖြည့်ခုခင်ဗျားတို့မှာရုပ်မရှိဘူးလားရှိပါရဲ့ခန္ဓာဓာတ်မတ္တာဓာတ်ပြုပြင်တတ်သိကြံတတ်တဲ့စိတ်ကောရှိပါရဲ့သိကြပြီဒါတော့သိကြသွားပြီရုပ်လည်းရှိတယ်ရှိပါရဲ့ဟုတ်ပြီအဲ့ဒီရုပ်နာပြင်ဒီခန္ဓာမှာဘာရှိသေးလဲမှန်ပါဘူးအေးရဲရဲပြန်စမ်းဘာရှိသေးလဲမှန်ပါဘူးဒါဖြင့်ဒီရုပ်နာထဲမှာသီးသန့်အသက်ကလေးဆိုတာရှိပါရဲ့နော်ဝိညာဉ်လေးဆိုတာသီးသန့်သီးသန့်ရှိသေးလားရှိပါဘူးခင်ဗျာလက်ပြာကလေးရှိပါဘူးခင်ဗျာ
ဩော်ဒါဖြင့်တကယ်ရှိတာဗာနဲ့ဗာကျင်နေသလားအရင်အဥဆုံးတော်ပိုင်ပိုင်နိုင်နိုင်သိထားမသိခင်ဗျားတို့ဗုဒ္ဓဘာသာအစစ်မဖြစ်ဘူးဒါမို့လို့အတုပါချမနေရရတာနဲ့နော်အဲ့ရနေခုနှစ်ရက်ပြည့်မှထွက်တယ်ပြောလို့ပြောဟမ်ဟိုဘက်မိစရာမရှိသေးဘူးဒီဘက်ကလက်ပြာမထွက်သေးတာပြောလို့ပြောနော်မိပြောနေတဲ့လူမမာကလည်းလက်ပြာခေါင်ပေါ်တက်ပြီးခေါ်လို့ခေါ်ဟမ်တော့ပါလားအဲ့ဒါမဖြစ်နေကြတာတော့ခင်ဗျားတို့ရဲ့အလွဲဆုံးအလုပ်ကတော့တင်းကြိုင်ကုန်းပို့ပြီးမှသစ်ခက်နဲ့လက်ပြာခေါ်လာတာပဲအဲ့ဒါခင်ဗျားတို့အိမ်ကအဖေမေတော့ပါခြင်းမပါလာမှတင်းကြိုင်ကုန်းကရှိတဲ့နန္ဒာဘာမဝိနာဘာဝတကောင်ကောင်တော့လိုက်လာမှာပဲခေါ်မှတော့လိုက်မှာပေါ့သူတို့ကမခေါ်ရင်ရွာထဲဝင်လို့မမရပဲအဲ့တော့ခင်ဗျားတို့ကအာသုဘကြီးရွာထဲဖြတ်သွားတော့တာပြဿနာရှာနေကြတယ်ကိုခေါ်လာတဲ့နော်တစီတွေအိမ်ထဲရောက်နေတာတော့ခင်ဗျားတို့မသိဘူးရှင်းလားအဲ့တော့တကယ်ရှိတာလူခန္ဓာကိုယ်ထဲမှာဘာပဲရှိတယ်ကိုကြည့်လိုက်စမ်းဘာရှိတော့ရုံနံပြင်ဘာရှိသေးတယ်ဒီသာဒီခန္ဓာကိုယ်တွေကထွက်သွားဝင်သွားเสียอะแท้ใช่ครับครับไล่ปยาใช่ครับครับวิญญ์ใช่ครับครับเตชาพี่เนาะเตชาครับครับเอออะแท้อะแท้เนี่ยเค้าเค้าบอกนี่ดากูก็ตะเกะพุทธะเยอะซ้องมาเตียะเดมาป่าดากยุคชีวิตานันชีวิตะโหลป่าเลยเอล่ะกูชี้ๆเสียรอเนี่ยบาตาเปลี่ยนไล่เตอะแท้ยุคเถนันเถถ้าတော့ तू อ่ะ तू ปัญญาရှိအတိုင်းဘာသာပြန်လိုက်တာ translation လုပ်လိုက်တာကအသက်လို့လုပ်လိုက်တယ်ဒါပေမဲ့ခင်ဗျားတို့อ่ะအဲ့ဒီအသက်ကိုသီးသန့်မှားပြီးတော့ငါအသက် तू အသက်သေသွားပြီလားအသက်ထွက်သွားပြီလားဟုတ်ပြီနော်ဟောအတုံးနှုံးနေကြားထဲမှာအယူမှားတွေပါလားရှင်းသလားဒုက္ခနာကိုယ်တွေကဝင်စရာထွက်စရာအသက်ရှိလားတကယ်ရှိတာပါလေသိကြတယ်နော်အေးအသက်လို့ပြောတဲ့စကလုံးကယုတ်ဇီဝိတဆိုတာယုတ်တန်တန်အစင်မပြတ်ချင်းပြောတန်တန်အစင်မပြတ်ချင်းဆိုတာခင်ဗျားတို့မနေ့ကရောဒီခန္ဓာဒီယုတ်တရားကြီးရှိမရှိဟိုးအရင်နေ့ကရောဟိုးလွန်ခဲ့တဲ့9နှစ်လောက်ကရောလွန်ခဲ့တဲ့10နှစ်ကရော10နှစ်တည်းငယ်တဲ့လူတော်မရှိတော့ဘူးထင်တယ်နော်လုံးရတဲ့စနေကလည်းဒီယုတ်ရှိတယ်ဟုတ်ကလားအဲ့တော့ဒီယုတ်တရားကြီးသည်လုံးရတဲ့စနေကယုတ်နဲ့ဒီနေ့ကယုတ်တူသလားမတူပါဘူးခင်ဗျာသို့တော့လုံးရတဲ့စနေကရောဗာတရားလေယုတ်တရားအခုရောယုတ်တရားလုံးရတဲ့စနေကယုတ်တရားရောဘယ်သဘောရှိတယ်ဖောက်ပြန်တဲ့သဘောအလုံးပါလဲဘယ်သဘောမနေ့ကပြောခဲ့တယ်ပထဝီတေဇောအာမောဝါယောဓပ္ပနပဓာတ်လေးပါဆိုတော့အဲ့ဓာတ်လေးပါတူညီသဘောတူညီတဲ့ဓာတ်တွေမဟုတ်ဘူးဆန့်ကျင်ဘက်တွေပေါင်းစုထားတယ်เนาะအပူအအေးအလုတ်အငိမ့်ယိုစီးမှုဖွဲ့စည်းမှုမရှိဘူးလားရှိပါဘူးအမှားအပြော့တွေဆန့်ကျင်မှုတွေပေါင်းစုထားတော့ရုပ်ကအမြဲတမ်းဘာဖြစ်နေလဲဟုတ်ပါဘူးဟောက်ပြန်ပြည့်စည်နေတော့လွန်ခဲ့တဲ့10နှစ်ကရုပ်ကလည်းဘာဖြစ်နေလဲဟုတ်ပါဘူးအခုရုပ်ကဟုတ်ပါဘူးဒါပေမဲ့လွန်ခဲ့တဲ့10နှစ်ကရုပ်ကအခုရုပ်လားလို့မေးတော့ဟုတ်ပါဘူးအခုခင်ဗျားတို့အတူတူနေနေတဲ့ခင်ဗျားတို့ရုပ်ကြီးကလွန်ခဲ့တဲ့10နှစ်ကရုပ်လားဒါဖြင့်မနေ့ကယုတ်လားမဟုတ်ပါဘူးမဟုတ်တော့ဘူးမနေ့ကယုတ်သည်မနေ့ကဖြစ်ပြီးပြက်သွားပြီးဒီနေ့ယုတ်သည်ဒီနေ့သီးသန့်ဖြစ်ပြီးယင်သူလဲဒီနေ့ယုတ်အနေနဲ့မြဲနေမှာလားပြက်နေတာလားပြက်နေတာဩော်ဒါဖြင့်ယုတ်ပြက်ပြီးတော့ယုတ်အစားထိုးနေလို့အစားထိုးတာဇီဝိတမထဘာလဲဘာလဲဒါပြန်ဇီဝိတဆိုတာအသက်သီးသန့်လာနေတာလားအစားထိုးနေတာလားအစားထိုးပါဘာလို့အစားထိုးနေတုန်းကဲအဲ့ဒီအစားကဘာလို့ထိုးနေတာလဲသေသွားတဲ့လူကြတော့ဘာလို့မထိုးတော့တာလဲမနေ့ကရုပ်ပြက်ပြီးတော့ဒီနေ့ရုပ်အစားထိုးလာတာဘယ်သူကထိုးပေးတာလဲဘုရားသခင်ကလားဖန်ဆင်းရှင်ကြီးကလားတော်ပါဘုရားတကူရှင်ဟုတ်ပါဘုရားဩသိပြီသိပြီဘိုးအောင်ဘုံဘုံဟမ်ဟုတ်လားဟုတ်ပါဘုရားနင်တို့စကဲအင်းဆိုဒီနနီးတယ်ဘိုးဘိုးအောင်ဆိုတော့ကောင်ထွက်သွားဒီနတတူးတတူးနာဟိုးဘာလဲအင်းဝါကလေနော်အင်းဝါကဝိဇ္ဇာဇောကြီးတပ္ပတိတွေပေါ်နေပြောတယ်အိမ်သားမှာ
เนาะบะยามะรากองนี่เนาะไอ้กองนี่ลุกท่าล่ะหึตาตีบิไอ้ด้วยอภิจีจังผิดหุล่ะครับอ่าขะเรามีสั่นผ่าจังกะเลเลมวยล่ะตู้ตั้วปะยาละเอาลุกตุกหึมีสั่นเลปะบ่าวผ่าสั่นเลปะบ่าวบ่าลุกไปดูสู่รอกูอ่ะอะเยปะลิ้นเวไปเลยอ่ะดาบะชิဒါပေမဲ့ဒီရုပ်ကိုပြက်ပြီးတော့နောက်ရုပ်အစားထိုးတာဘယ်သူတို့အဲကိုမကိုမမျက်စိလဲပြေသွားတာနင်းတော့မနေ့ကငါပြောခဲ့ပြီးသားကိုခွနဲ့ကောက်ထုတ်လိုက်မယ်ဟင်ရုပ်တစ်ခုပြက်ပြီးရုပ်တစ်ခုအစားထိုးဖို့တိကံအတိတ်ကဒီဘဝအသက်ရှည်သလောက်ရှည်နိုင်ဖို့အကြောင်းကံမရှိဘဲနဲ့ဒီရုပ်အစားထိုးပါမလားဟောကံကအစားထိုးပေးတာအကြောင်းတစ်ခုနောက်ပါလေစိတ်နောက်တစ်ခုကဘာလဲဒီစိတ်ကလေးကသူတော်ကောင်းတို့ဒီယုတ်ကလေးနဲ့ဆက်ခါဆက်ခါအသက်ရှင်ခြင်းနဲ့ဆန္ဒပြင်းပြနေသေးတဲ့အတွက်ဒီစိတ်ကလေးကထောက်ပံ့ထောက်ပံ့ပေးသွားလို့ဒီယုတ်ကလေးဖြစ်လာတယ်အသက်ရှင်ခြင်းနဲ့ဆန္ဒဆိုတာခင်ဗျားတို့ကမြင်ခြင်းနဲ့စိတ်ကြားခြင်းနဲ့စိတ်စားခြင်းနဲ့စိတ်မရှိဘူးလားအဲ့ဒီစိတ်ကလေးကဒီယုတ်တွေကိုစားထိုးထိုးပေးသွားတာမြင်ခြင်းစိတ်ကြောင့်မြင်ယုတ်ကလေးဆက်ဖြစ်လာတယ်ကြားခြင်းစိတ်ကြောင့်ကြားယုတ်ကလေးဆက်ဖြစ်လာတယ်ရှင်းရလားရှင်းပါတယ်အဲ့တော့တို့ဒီယုတ်ကိုအစားထိုးပေးနေတာကကံရဲ့စိတ်ရဲ့နောက်ဥရုနောက်တစ်ခုကဘာလဲဥရုဥရုဆိုတာအခုခင်ဗျားတို့ဒီခန္ဓာကိုယုတ်ကိုဖြစ်ထွန်းစေနိုင်တဲ့ဥရုကသဗ္ဗယမျှနေသေးလို့နင်တို့သိချင်းဆုံးမသိသေးတာဟမ်ယုတ်မထောက်ပံ့နိုင်တော့တဲ့အလွန်ပူလာပြီဆိုရင်လည်းအကုန်လုံးသိချင်းဆုံးသိကုန်မှာပျော်သန်းပျော်သန်းပျော်သန်းရဲရဲဆက်ဆက်ကိုပြောပလိုက်ဘာဖြစ်လဲသိချင်းဆုံးသိမဲ့ခန္ဓာဟမ်အလုံးကျုံလေပြင်းကြီးတွေတိုက်ပြစ်လိုက်လဲနေတော့အကုန်လုံးလွှဲပြီးပါပြီးအကုန်သိကုန်ပါပဲငလျင်ကြီးတွေလှုပ်ပြီးပြေးလေးပြိုကုန်လဲဒီမှာပဲအခုဥရုလေးကသဗ္ဗယမျှပေးနေလို့အမပူလွန်မအေးလွန်ခင်ဗျားတို့ရုပ်ခံနိုင်သလောက်ပေါ့နော်အခုဒီဒီသမှနေတဲ့လူကြတော့သူငရဲနဲ့နည်းနည်းနီးတယ်နော်ဘလောက်ပူပူမသိဘူးသူတို့တို့တော့တောင်းမှာနေတော့နေတော့ပူတယ်မဟုတ်ဘူးအေးဆေးပဲတယောက်မှမနေနိုင်ဘူးသူကနတ်ပြည်မှာနေတာသဘောပါလားအင်းဦးစိခမဲတော်ကြီးကမိုးကုတ်မြို့မှာဆိုတော့ပေ4000ပေ3000အထက်ပေ4000မှာနေတာအဲ့ရသူတို့ကအလွန်အေးတယ်ပြတတ်တယ်နေရတယ်အဲ့တော့မန်းလေးသွားမယ်ဆိုရင်ခမဲတော်ကြီးမသွားဘူးလေဘာဖြစ်လို့အဲ့ငရဲပြည်ငါမသွားဘူးလေမင်းတို့ပဲသွားကြတယ်ရှင်းတယ်နော်ခမဲတော်အဝတ်မကတ်နိုင်အောင်ပူလဲခမဲတော်မသိဘူးဘာလို့ဆိုအဲ့ဒါအကုသိုလ်များတဲ့ငရဲသားတွေမို့လို့အပူဒဏ်ခံနိုင်တယ်ရှင်းပါလားကံရဲ့စေရဲ့ဥရုရဲ့နောက်တစ်ခုကပါလဲအာဟာရရဲ့လာပြီးနောက်ဆုံးတစ်ချက်အာဟာရဆိုတဲ့နေရာမှာခုနေ့တိုင်းနေ့စဉ်ခင်ဗျားတို့စားသောက်နေတဲ့ထမင်းနေမုံပဲသရေစားတွေမုံဒီမုံငါဘာညာကွိကွမရှိဘူးလားအဲ့ဒါကပလီကာရအာဟာရเนาะအလုတ်အလွေးနဲ့မျိုးချပြီးတော့ခန္ဓာကိုယ်တွေအတွက်ဟိုအင်္ဂလိပ်လိုပြောရင်ဗိုက်တာမင်နေเนาะဗီတာမင်နေဒီခန္ဓာကိုယ်အတွက်လေပတ်ဖို့အတွက်เนาะလိုအပ်တဲ့ဓာတ်တွေကိုဖြည့်ဆည်းပေးနေတာသဗ္ဗေသတ္တာအဟာရထိတိကာတဲ့ကိုသတ္တဝါတွေတကယ်တော့ဟောဒီတဏ္ဍအစင်မပြတ်နေတာပေမအကြောင်းရင်းကြီးတစ်ခုပါဗါတဲ့အဟာရเนาะဟိုကံဆိုတာကလည်းကိုပြင်လို့မရဘူးเนาะကံရှိသလောက်ပဲနေရမှာအဲစိတ်ဆိုတာကတော့စိတ်ကောင်းရင်ယုတ်ကလေးကောင်းနေမယ်စိတ်မကောင်းရင်ယုတ်ကလေးမကောင်းဘူးเนาะစိတ်ကြည်ရင်ယုတ်ကြည်တယ်စိတ်ပုတ်တော့ရုပ်ပုတ်တယ်အခုကြည်လိုက်ဒီထဲမှာကြည်တဲ့လူနဲ့ပုတ်တဲ့လူဘယ်နည်းကများဟေးနင်တို့မြန်မာနိုင်ငံသူနိုင်ငံသားတွေအေးရထားကြတဲ့ကမကြည်နဲ့တဲ့စိတ်ညူစုတဲ့စိတ်ဆောင်းပြောင်းတဲ့စိတ်အတင်းပြောတဲ့စိတ်เนาะအများသားစိတ်ပုတ်တွေနဲ့ထားလာတော့ရုပ်ကလေးတွေကပုတ်လို့သူ့မင်္ဂလာလို့ကြီးမနေဘူးဖျားလို့နဲ့ကျုံးတယ်ဘယ်သူကကြည်တော့ဘယ်လိုမပြောရကျုပ်ကပြန်တော့မှာသဘောပါသလားကြည်ရောကြည်နဲ့သလားအမှန်တကယ်သဘောကောင်းရုပ်ချောသဘောကောင်းအပြောကောင်းရုပ်ချောဆိုတော့ဒီမှာယူကလစ်ကိုကြည့်သဘောပါလားဟုတ်ခင်ဗျားတို့ကြတော့အများအားမျက်စောင်းထိုးလိုက်အတင်းပြောလိုက်စူပုတ်ထော်လန်းနေတော့ခင်ဗျားမျိုးပုတ်ပုတ်လေးနှစ်ခါပြန်ကြည့်လောက်အောင်လှတယ်လို့ကိုတရားဟောရှင်းတယ်နော်မကြည်နဲ့နဲ့ကြည်နဲ့နဲ့ကျုပ်ကပလင်ပေါ်မှာပြောသမျှခံလိုက်
ကဲအဲ့တော့စိတ်စိတ်ကလည်းရုပ်ကိုမထောက်ပံ့ဘူးလားဟုတ်ပါဘူးဗျာဥရုကလည်းဟုတ်ပါဘူးဗျာအာဟာရဟုတ်ပါဘူးဗျာเนาะဒီအစာမစားရင်သိမှာပေါ့ဟုတ်ပါဘူးဗျာသဘောပါသလားဟုတ်ပါဘူးဗျာအဲ့အခုခင်ဗျားတို့ကဒီနေ့ညနေစားပြီးကြပြီလားဟုတ်ပါဘူးဗျာအေးစားပြီးမှစားမပြီးသေးရင်ခဏနေကြခိုးရလည်းမပြီးနိုင်ဘူးစားလိုက်သဘောပါသလားဟုတ်ပါဘူးဗျာအဲ့တော့စားရင်စားတဲ့ရုပ်เนาะအာဟာရပြတ်ရင်ပြတ်ပြီးတော့သေးကြကြေးကြယောဂတွေရကြမရှိဘူးလားအဲ့ဒီကပလီကာရအာဟာရနောက်တစ်ခုအာဟာရကဖတ်တာအာဟာရဗါတဲ့ဖတ်တာဖတ်တာဆိုတာမြင်နေရတဲ့အာယုကြားနေရတဲ့အာယုအဲ့ဒီအထီးတွေ့လေးတွေလည်းခင်ဗျားတို့အာဟာရကိုအသက်ဆက်ပြီးနေတယ်ဟုတ်ပလားဟဲ့အဲ့တော့အထီးတွေ့အာဟာရလေးတွေခင်ဗျားတို့နားလည်အောင်ပြောရအောင်လင်းတာလေးတွေကမွေးပြီးသွားရင်အစာမကျွေးဘူးမိခင်ဖခင်အစာလည်းမကျွေးဘူးနို့လည်းမတိုက်သူ့ဟာသူရှာစားနိုင်တဲ့အရွယ်ကြမှာရှာစားရတယ်ဒါပေမဲ့အဲ့ဒီလရတွေညအစာရှာထွက်သွားပြီဆိုရင်အဲ့ကလေးလေးတွေကသူတို့အတွက်ပါမှာပဲဆိုမျှော်နေတညအစာရှာပြန်လာဘာမှပါဘာလည်းမကျူးလရမျိုးဆိုတာအဲ့ဒါနော်မှတ်တာဘာရှာမကျူးဒါပေမဲ့ तू ကအဲ့ဒီအမေဖေနဲ့ထိတွေ့ပြီးတော့ဒီအမေဖေကိုမျောနေရတဲ့အာယုံလေးနဲ့တင် तू အသက်ရှင်ရှင်လားဖတ်တာအာဟာရဘာလဲဖတ်တာအာဟာရသူကမြင်နေရတာနဲ့ကြည်နတ်ကြားနေရတာနဲ့သူမမြင်ရရင်သိတော့မှာပဲဆိုတဲ့လူတွေရောမရှိဘူးလားအေးမမြင်ရလို့သိရမယ်လို့ရှိတယ်လို့မြင်လို့သိတာတွေလည်းရှိသေးတယ်ဗျသဘောပါတယ်နော်ဖတ်တာအဟာရနော်မြင်နေရတာနဲ့ကျဉ်တ်နေတယ်ကြားနေရတာနဲ့ကျဉ်တ်နေတယ်ရှင်းပြီနော်ဒါလေးတွေဦးဇင်းတို့နမူနာပေါ့ငငယ်တုန်းကဖတ်ခဲ့ဦးတဲ့စာအုပ်ကလေးနဲ့နမူနာပြရရှင်တုန်းကအဲ့ဒီကန္နာရတိုင်းထဲမှာပဲပညာရှိကြီးကာလီဒါသဆိုတာရှိစာဖတ်ဖို့တဲ့လူတွေသိမှာပေါ့အဲ့တော့ကာလီဒါသနဲ့သူ့ဘယင်ကြီးကမပြတ်မပြတ်ဒီဘိုးတော်ဦးဝိုင်းနဲ့နော်ဥပ္ပောဦးလို့လို့ပဲအပြန်လန်းသူတို့ကစလိုက်နောက်လိုက်ဟိုကလောက်လိုက်ပေါ့ပညာစမ်းလိုက်ပေါ့အဲ့တော့အလုံးနော်လိုအပ်ရင်ဘဝမှာသုံးလို့ရအောင်ဦးဇင်းကဒါလေးကိုဘုသူတ္တပြပြောပြမယ်ဦးဇင်းကလည်းအကျဉ်းချင်းဒီဖတ်ခဲ့ဘူးတဲ့စာလေးကိုသုံးခဲ့ဘူးတယ်ဒီနေ့သတိရလို့ခင်ဗျားတို့ပြန်ပြောပြမယ်အလွန်အေးတဲ့ဆောင်းတွင်းကာလကြီးထဲမှာနော်ဆောင်းတွင်းသိပ်အေးလွန်းတော့အပြင်မှာဘယ်သူမှမနေနိုင်ဘူးနှင်းနေကြရေတွေခဲအဲ့ဒီချိန်မှာဘယင်ကြီးကနန်းတော်ပြတ်တက်ကနေလှမ်းကြည့်ပြီးတော့သူ့ဗုဒ္ဓလောက်ကံရေကံကိုလှမ်းကြည့်နှင်းနေရလဲကြာအေးလိုက်ဗရင်းပေါက်ဖွင့်ထားတာတော့ခိုက်ခိုက်တုံနေတယ်အထဲမှာမီးလုံနေရတယ်အဲ့ဒီမှာကာလီဒါသနဲ့သူကပြောတာအဲ့ဒီရေထဲမှာတညာလုံးမိုးလင်းတဲ့အထိမသေးပဲနေနိုင်ရင်ငါသူ့ဘလောက်ချမယ်နော်စူတော့မမတ်မိတော့ဘူးထိတ်ထိတ်တန်တန်ပေါ့ကွာရွှေစင်သသိန်းစုပေးမယ်နော်ရွှေစင်သသိန်းစုပေးမယ်ပြောလိုက်တော့အတူတူပဲပြောကြပါစို့ကျန်တဲ့ပုံကိုယ်တွေမနေနိုင်ဘူးကာလီဒါသသူနေမယ်တဲ့ဆိုတော့ဘယင်ကသူ့အမတ်ကြီးကိုဆုံးရှုံးသွားမှလဲစိုးတယ်ဒါပေမဲ့အရေးချင်းလဲသိကျင်တယ်မဖြစ်ဘူးတဲ့ကာလီဒါသမင်းမသွားနဲ့မဟုတ်ဘူးကျုပ်သွားမယ်ဘယ်သူမှကျန်တဲ့လူတွေမအောင်ဘူးကျန်တဲ့လူတွေကမနဲ့လင်းရင်တက်ပြီးအကုန်သေးတာပဲတောက်ပြီးသေးတာနော်အဲ့တော့ကာလီဒါသသူသွားမယ်ဆိုတော့ကဲတူတူပြောကြပါစို့သွားသူလည်းအင်ကြီးတုံးလုံးချွတ်ပြီးတော့ခန္ဓာကိုယ်တုံးလုံးချွတ်ပြီးတော့အဲ့ဒီရေထဲဆင်းစိမ့်နေရတာလေပဲလေးပဲခေါင်းလေးပဲဖော်ထားရတယ်သူကခေါင်းလေးဖော်ပြီးတညာလုံးနေရမှာအဲ့တော့ရာဇီဥရုကရေခဲလောက်အောင်အေးနေတယ်ကာလီဒါသတညာလုံးအဲ့ဒီထဲမှာနေတယ်မနဲ့လင်းတော့မင်းချင်းနေသွားပြီးဟေ့ငါအမတ်တော့သေးပြီထင်တယ်ကွာသွားကောက်ချီကြီးကောင်းတော်တော်
ဟိုပြောရဆိုရခက်တဲ့ကောင်ဆိုတော့ပြောတယ်ပြောပြီးတော့ရှင်ဘုရင်နဲ့အမတ်တွေသွားပြီးတော့ကာလီတာသအလောင်းဆယ်မယ်လို့တော့ဟိုကမင်းကြီးကျွန်တော်တက်လို့ရပြီလားမင်းအော်သွားတယ်မနဲ့လေးမသိသေးဘူးအဲ့ဒါနဲ့အောင်မြင်သွားတယ်ကာလီတာသအောင်မြင်သွားတော့ဘုရင်နာဆုပေးပါညာကွိကွအဲ့ဒါအဲ့ပုံမြင်ခဏထားလိုက်အဲ့ဒီမှာမင်းကြီးကမကြည်နပ်ဘူးကြံတဲ့လူတွေအကုန်သိပြီမင်းဘယ်လိုလုပ်မသိတာလဲဂျားထဲမှာငါအိတ်ပျော်သွားတဲ့အချိန်ဒီကောင်အပြင်ထွက်ပြီးမိလုံသလားပေါ့နော်ဒီမှာအဆောင်တွေချထားတယ်အကုန်မေးတယ်မယုံဘူးဆိုတော့အကုန်တော့လည်းဟုတ်တယ်ကာလီတာသရေတွေကလုံးဝမတက်ဘူးဒီတော့မှလျှို့ဝှက်ချက်ကိုမေးတယ်ကာလီတာသမင်းဘယ်လိုလုပ်ပြီးတော့ဒီထဲမှာတ냐လုံးအသက်ရှင်အောင်နေတာလဲရှင်မင်းကြီးစုရင်ပေးပါလေသူနေခဲ့ပြီးပြီစုရင်ပေးပါပေါ့เนาะကိုပေါ်ဦးနဲ့ဘိုးတော်ဦးပိုင်းလိုပဲစိတ်မထင်စုရရကြမှာရမှာဦးเนาะကဲထားပါတော့သူနေခဲ့တဲ့နေခဲ့ပုံလေးမြတ်တို့ဘုရားမှာလိုရင်တုံးလို့ရအောင်လို့ဆိုတာကမင်းကြီးတဲ့ကျွန်တော်မျိုးမှာအားကိုးเสียဒီရေထဲမှာဘာမှရှိပါဘူးတဲ့ဒါပေမဲ့အရှင်မင်းကြီးရဲ့နန်းတောင်ဆောင်ပေါ်မှာသူ့ကိုကင်းဆောင်မှုအပေါက်ကလေးဖွင့်ပြီးထွန်းထားတော့မြင်နေရတယ်။ဘာလဲ။မီးရောင်လေး။ဘာလဲတော့။ရေကန်ထဲကနေသူ့ကိုကင်းဆောင်ဖို့ရေကန်ထဲမှာနေတဲ့လူကိုစောင့်ကြည့်ဖို့ဆိုပရင်းပေါက်လေးဖွင့်ထားတော့အထင်းမှာထွန်းထားတဲ့ဘာလေးမြင်ရ။မီးရောင်ပါ။အဲ့ဒီမီးရောင်လေးကြည့်ပြီးတော့ဒီမီးကလေးရဲ့အပူချိန်ငါခန္ဓာကိုယ်ထဲရောက်နေပြီဆိုပြီးအဲ့ဒီမီးလေးနဲ့စိတ်ထဲကနေမီးလုံပြီးနေလိုက်တာတဲ့။ရှင်းမလားရှင်းပါဘူးဘယ်လိုရှင်းလဲအေးအဲ့ဒီဖတ်တာဗါရဲအဲ့ဒီဖတ်တာအာယုံလေးကြောင့်ဟုတ်ကလားဒါဖြင့်ခင်ဗျားတို့ဒီဖတ်တာလေးနဲ့နေ့စဉ်အသက်ရှင်နေတာမရှိဘူးလားရှိပါဘူးအေးနေ့စဉ်ဒီစီမြင်ခြင်းနဲ့စိတ်ကြားခြင်းနဲ့စိတ်စားခြင်းနဲ့စိတ်သွားခြင်းနဲ့စိတ်လာခြင်းနဲ့စိတ်ပေးခြင်းနဲ့စိတ်ယူခြင်းနဲ့စိတ်ကလေးတွေနဲ့အသက်ရှင်နေတယ်နောက်ပြီးတော့နောက်ကစေတနာစေတနာဆိုတာခင်ဗျားတို့သာဇောသမီဇောဆွေဇောမျိုးဇောမရှိဘူးလားအဲ့ဒီဇောစိတ်ကလေးတွေကခင်ဗျားတို့စေတနာထက်သန်ပြီးတော့နေစဒူဝเนาะဘလောက်ဖွင့်ယောဂပြင်းထန်ပြင်းထန်အန်တုပြီးတော့အသက်ရှင်နေတဲ့ပုံစံတွေရောမရှိဘူးလားရှိပါတယ်အဲ့တော့ဒီအသက်ကိုဇီဝိတတန်တန်ဒီရုပ်ကလေးကိုထောက်ပံ့နေတာအာဟာရထဲမှာကပလီကာရအာဟာရရှိတယ်ဖတ်သအာဟာရရှိတယ်သင်္ခါရအာဟာရရှိတယ်စေတနာအာဟာရရှိပါဟုတ်ပြီနော်နောက်ပြီးတော့စိတ်အာဟာရရှိတယ်ပါအာဟာရရှိတယ်။အဒီအာဟာရဝิญဉ်ဆိုတဲ့အာဟာရလေးဆိုမြေစိတ်ကလေးကြားစိတ်ကလေးနာစိတ်ကလေးကလည်းဆက်ခါဆက်ခါဒီရုပ်ကိုထောက်ပံ့ပြီးမသွားဘူးလား။သွားပါတယ်။သွားတော့အာဟာရဘယ်နှမျိုးတော့လေးမျိုးဒီလေးမျိုးကိုအကြောင်းခံပြီးတော့ခမရို့ကျုပ်တို့ရဲ့ခန္ဓာကိုယ်ဟာဆက်လက်ပြီးတော့ထောက်ပံ့ပြီးတော့နေတယ်။အဲ့ဒီလိုထောက်ပံ့ပေးနေတာကိုဇီဝိတလို့ခေါ်တယ်။ဇီဝိတဆိုတာတန်တန်အစဉ်မပြတ်တာ။အသက်ကောင်ကြီးဖြစ်နေလားလားအစဉ်မပြတ်တာလား။ဒါဖြင့်ရုပ်လည်းအစင်မပြတ်ဘူးနာမ်လည်းအစင်ပြတ်ဘူးနာမ်အတွက်ကြတော့အာယုံနဲ့ဒွါရဟုတ်ပြီလားဒီအကြောင်းတရားတွေကနေဆက်ခါဆက်ခါခင်ဗျားတို့ဒီရုပ်တရားကြီးဒီနာမ်တရားကြီးကိုထောက်ပံ့ပြီးတော့မနေဘူးလားနေပါတယ်နေတော့အဲ့ဒီလိုထောက်ပံ့နေတာကအကြောင်းတရားဒီရုပ်နာမ်လေးတွေဆက်ဖြစ်နေတာကကျိုးတရားဒါဖြင့်ဒီအကြောင်းကျိုးတွေဟာအလိုလိုဖြစ်နေတာလားအကြောင်းရှိလို့အကျိုးရှိတာလားအကြောင်းမှန်ရင်ကျိုးမှန်ပါပါအကြောင်းရှိရင်အကြောင်းဖြစ်ရင်ကျိုးဖြစ်ပါအကြောင်းကျိုးဆက်နေသေးတယ်ဒီယုံနံတွေကဆက်ခါဆက်ခါဖြစ်မနေဘူးလားဒါဖြင့်အဲ့ဒီဆက်နေတဲ့အကြောင်းကျိုးဆက်နေတဲ့ခန္ဓာကြီးဟာငါလို့ပြောလို့ငါဥစ္စာလို့ပြောလို့ငါဖြစ်ချင်းသလိုဖြစ်သလားအကြောင်းရှိသလိုဖြစ်တယ်လားဒါဖြင့်ဒီထဲမှာငါကိုငါဟာငါဥစ္စာပါသလားဒါဖြင့်ဒီယုံတရားလေးကရောမြဲတဲ့တရားလားမမြဲတဲ့တရားလားဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်ပြန်လိုက်အစာထိုးလိုက်ပြန်ပြောပြန်လိုက်ပြန်လိုက်အစာထိုးလိုက်ပြန်ပြောပြန်လိုက်ပြန်လိုက်အစာထိုးလိုက်အဲ့တော့ငါကောခင်ဗျားတို့ရုပ်ရှိခဲ့မရှိခဲ့ရှိခဲ့ပါဘူးအဲ့ဒီရုပ်တရားကြီးကဖြစ်ပြီးတော့ပြန်ပါဘူးခုပါနဲ့နေအစာထိုးတဲ့ရုပ်နဲ့နေအဲ့ဒီအစာဆိုးထိုးနေတာကိုအသက်လို့ပြောတာမှန်ပါပါရှင်းမလားရှင်းပါပါဒါဖြင့်အဲ့ဒီအစာထိုးနေတဲ့ရုပ်တရားကြီးဟာကိုယ်ပိုင်တဲ့တရားလားမပိုင်တဲ့တရားလားမြဲတဲ့တရားလားမမြဲတဲ့တရားလားမြဲတဲ့တရားဒါအကြောင်းမဲ့မေးနေတာမဟုတ်ဘူးဒါဖြင့်မနေ့ကရုပ်ဒီနေ့ရှိသေးလားရှိ
မရှိရင်ဒါဖြင့်ဒီယုတ်ကြီးကနောက်ဘဝပါသွားမလားမပါဘူးမပါရင်ဒီနန်းကရောခုခင်ဗျားတို့ခန္ဓာကိုယ်ထဲမှာနောက်ဘဝကိုဆက်သွားမယ်ယုံနံရှိလားမရှိပါဘူးဒီယုတ်ဒီနန်းဒီအခုဖြစ်ပြီဒါဖြင့်ဒီနေ့ရထားတဲ့ယုံနံဒီမနေ့ကယုံနံလားမဟုတ်ပါဘူးဒီစံနှလုံးသွင်းဒါဖြင့်အရင်ဘဝကယုံနံလားမဟုတ်ပါဘူးမနေ့ကယုံနံတော့ဒီနေ့မလိုက်နိုင်ဘဲနဲ့အရင်ဘဝကယုံနံဒီပဲလာဖို့မဟုတ်ပါဘူးအဲ့ဒါလူဝင်စားတာသူတို့ကအရင်ဘဝတိုက်ဆဲဟင်သူကမင်းမျိုးဗယံမရာဗယုတ်ဒုက္ခဝယုံသုံးကအုတ်ကြားမျက်ပေါက်တွေယူဆရှင်းမလားအရင်ဘဝဒီဘဝကိုဗာလိုက်နိုင်တော့ဘယ်ယုံနံမှမလိုက်သို့တော်လိုက်နိုင်တာရှိတယ်ကံနော်အကြောင်းတရားတွေမရှိဘူးလားရှိပါတယ်ရှေ့ကပြုခဲ့တဲ့အကြောင်းတရားဆိုတော့လက္ခုပစ္ယခုပစ္စုပ္ပန်မှာရောနေ့စဉ်ဒီယုံနံကြီးနဲ့ကာယကံဝစီကံမနောကံတွေမလုပ်ဘူးလားအဲ့ဒီကံတွေမှာကုသိုလ်ကံတွေရောမပါဘူးလားအကုသိုလ်ကံတွေရောမပါဘူးလားအဲ့ဒီကုသိုလ်ကအကုသိုလ်တွေကအကြောင်းတရားနောင်ရလာမဲ့ယုံနံကဒါဖြင့်နောင်ရမဲ့ယုံနံသည်လက်ရှိယုံနံနဲ့ဘာမှမဆိုင်ဘူးလားဟမ်ဆိုင်တော့မဆိုင်ဘူးလားဆိုင်နေတယ်လက်ရှိလှုပ်ထားတဲ့ကံတွေဟာနောက်ယုံနံကိုအကျိုးပြုမှာအကျိုးပေးမှာဖြစ်တဲ့အတွက်လင်းနေယနေ့ယုံနံကအကြောင်းတရားနောက်ရမဲ့ယုံနံကမနေ့ကယုံနံကအကြောင်းတရားဒီနေ့ယုံနံကအကြောင်းတရားနဲ့ဒါပြန်လုံးလုံးပြတ်တော့သွားတာလားအကြောင်းအကျိုးဆက်နေတာလားဆက်နေတာယုံနံကြီးတွေရွှေ့လာတာလားအကြောင်းတရားအကျိုးတရားပဲလားဒါပြန်လုံးလုံးမဆိုင်ဘူးလို့ပြောလို့လဲဟောလုံးလုံးမဆိုင်ဘူးဆိုရင်ဥစ္စေဒဒိဋ္ဌိမနေ့ရုပ်ကဒီနေ့ရုပ်ဖဲလို့ဆိုရင်တတရဒိဋ္ဌိရှင်းသလားမနေ့ရုပ်လဲမနေ့ကလဲငါပဲဒီနေ့လဲငါပဲဆိုရင်သက်ကာယဒိဋ္ဌိရှင်းမလားဟိအဲ့ဒါဒီဒိဋ္ဌိသုံးပါးနဲ့ကြည့်လိုက်တော့ငါယုံငန့်နံလားအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားလားအဲ့ဒီမှာငါကငါဟာလို့ဆိုလို့မရပါဘူးဒါပြမနေ့ရောငါရှိလားရှိပါဘူးဒီနေ့ရောရှိပါဘူးနှစ်ပြန်ရောရှိပါဘူးဂျီနဲ့သလားမနေ့ရပါရှိတော့ယုံတရားနဲ့မနေ့ရဒါပြမနေ့ရပါရှိလဲယုံတရားနဲ့မနေ့ရဒီနေ့ရောယုံတရားနဲ့မနေ့ရအခေ၍မနေ့ပြန်ခရီးဆက်အောင်မယ်ဆိုရင်ယုံတရားနဲ့မနေ့ရဒါပြမနေ့ပြန်ယုံနံခင်ဗျားတို့အာမခံနိုင်လားကြည့်နေသလားရှင်းနေတော့ဒါဖြင့်မနေ့ကလည်းဗာနဲ့နေတယ်ဒီနေ့ရောနေ့ပြန်ရောဒါဖြင့်မနေ့ကယုံနံဘယ်သူကပေးတာကံအကြောင်းဖြစ်လို့အကြောင်းချုပ်ရင်ရှင်းသလားအကြောင်းတရားလေးကယုတ်တယုတ်အတွက်ကံတကံအဲ့ဒီကံကဒီယုတ်ဖြစ်ပြီးပြီးသွားပြီအဲ့တော့ကံကပြတ်သွားရင်ဒီယုတ်လည်းပြတ်သွားတယ်စိတ်တစ်စိတ်အဲ့ဒီစိတ်ကဒီယုတ်ကိုဖြစ်စေတယ်ဒီစိတ်ပြတ်သွားရင်ဒီယုတ်လည်းဒီယုတ်ပြတ်ရင်ဒီစိတ်လည်းကျင်နဲ့သလားဒါဖြင့်ယုတ်နာအလုံးသည်အခုဖြစ်အခုဖြစ်ဘာလို့ဖြစ်အကြောင်းကြောင့်ဖြစ်တယ်မမေ့နေတော့မမေ့နေတော့ခင်ဗျားတို့ဒါမေ့သွားရင်ခင်ဗျားတို့လမ်းစဉ်တစ်ခါလွဲသွားပြီဘာလို့ကြောင့်ဖြစ်တယ်ဒါကြောင့်မို့လို့ဒီခန္ဓာကိုယ်နဲ့ပတ်သက်လိုက်ရင်ကျန်းမာရေးမကောင်းဘူးကံကြောင့်လားစိတ်ကြောင့်လားဥရုကြောင့်လားအာဟာရကြောင့်လားဒီလေးပါးကြည့်ပြီးဖြည့်ဒါလေးကြည့်ပြီးပြင်ကြီးဝါရေမကောင်းဘူးကံကြောင့်လားစိတ်ကြောင့်လားမိစိတ်ကအယောင်းဝယ်ပေါ်မှာစိတ်မဝင်စားလို့လားတခြားဘက်မှာအာယုံရောက်နေလို့လားစီးဝါရေလေးဖြည့်တာရင်လင်ငယ်မယငယ်နေကျင်လာတာဟုတ်ပြီနော်အဲ့ဒီစိတ်ပေါက်လာပြီဆိုဟောစီးဝါရေကကြာလာပြီအဲ့တော့အယောင်းဝယ်မဖြစ်တော့တာဘာကြောင့်လို့တော်ဖောက်ပြီလားကျုပ်ဖောက်ပြီလားတခုတော့ဖောက်ရှင်းလားအဥရုတပါရမမြလို့လားနော်တိနန်နေစခါနဲ့လောဘတကြီးစိုက်မစိုက်ရင်လည်းသူများတည်းရဲ့ပင်နေအပွင့်လေးပြတာနဲ့တွန်းဝဲလေးတွေတိုက်တော့အကုန်ကြွေးကုန်ရောပြီးရောဟမ်သဘောပါသလားဥရုနော်ကံကြောင့်လားစိတ်ကြောင့်လားဥရုကြောင့်လားအာဟာရကြောင့်လားဟမ်ငါဒီအပင်တွေကိုလုံလုံလောက်လောက်အာဟာရမကျွေးမိလို့လားငါကိုယ်တိုင်ကလုံလုံလောက်လောက်အာဟာရမသုံးဆောင်မိလို့လားစဉ်းစားကြရအချက်ပဲနဲ့ချက်တယ်မသိပါဘူးဗျာဒါပဲစဉ်းစားရမယ်တန်နေဘိုးအောင်ဘိုးမင်းကောင်းနဲ့ဟုတ်38ကောင်းနဲ့ဘာကောင်းနဲ့မှမဆိုင်ဘူးသူမင်္ဂလာဘာလို့အပြတ်ပြောတယ်နော်ကိုတရားဟောလာတာ23နှစ်24နှစ်ထဲရောက်ပြတ်ပြတ်ပြောတယ်38ကောင်းဆိုတဲ့ပိတ်တာလေနော်ဝိဇာစောကြီးတပ္ပတိလို့ခံဆောင်ထားတဲ့ဗယံပရာလေဟင်သူ့
तू लंसिंग को आ बयान बड़ा लंसिंग बयान बड़ा लंसिंग को हो ठेंग भी तो मार खा रहे कहते हैं शिंजी रे मान नहीं जा रहे वो यों दोंगा उच्चाम ये बात कौन है ना अम्मी ये नंबर है मुझे ये को रोई बदुआ भाम लो बदुआ भालो वो मार ऐ दाल बनी दोंग कौन है लोलू में आ खा हम जो हाँ सेने चला तो लोजो लोलो या तो गाय ठी लो सो भी चो दिया वो बैठा लो लोलो या मो या ना लोजो लो जो ठाउने ठे फान ठे इन ठे मा बो ता जो शोंग दिया मो तो वा तो शोंग दिया शोंग दिया छे मला चो दो ये युसा लम्मा बो या मो दुआ बो ये जी दे ता भी देखे चाउं दिया दी कान से उरु हारा ता भी मने का यो ले बदु लो डारो कान से उरु हारा छोड़े चाउं दिया मने का यो बदु लो डाले तीने योगो ने प्यान योगो अरे मत गोशिं बाला केदिन शिं बाला फांसिं शिं बाला अचाऊं पी ये अचाऊं चो ये जीना तला तभी लुटे आउट देगा माँ ने पी नहीं मत दे दे बुझो बुझो जाऊं कां से उरु हारा तो कूड़े बियोलो में आऊं काम कौन दे लो मत दे रा उरुगा मत्ता दे लो, सेका मप्या दे लो, आहारा मकों दे लो, जीना दला, योटे ये जीते ही द्वारे, बुदुलो डाल, ऐसी जगह ते जाऊं जाऊं प्या द्वारी, ना ढी ले जाऊं ढोगा ते जाऊं ले अगों ले रा, ना ले लो मत हाँ, ले जाऊं लो ले मा मचेने ते खूले रा ना अगों ले भी, कहाँ जाऊं ते द्वारा लेप्� नो उबे जिरगा का उबा गारगा गाने जाओ युद्ध ये नो कामा भी नो लेप्या भी सोंग द्वारा ले लेप्या भी सही जाओ ले द्वारा लेप्या नहीं सही मामा कमियाँ लोग नमियो तो का बड़ी ले वाले पुसे लोग नो गोचे या लोग बिन ठान लोग तैयार आने चाहिए तो छोड़ जाओ लोबा से बिन ठान लोग तैयार आने चाहिए तब वो माँ पबूसिया तोड़े दिया होगा मेना योगली चचा नना ठूठा रो तभी जी भाई भी मेना योगी भी रो तब में दे सही दे पिये भी रो ऐ नारे गोटो मदया या दे वा यागा मिला हुई दे चला लोबा सही जाऊं दे अरे ऐ सही जाऊं वामा दे नहीं मुला अरे योडिया दे वा ये ले बतू जाऊं नो कां से तो कूड़े में ओने नो अचाऊं का लेगू शी डा भाई अचाऊं चाऊं देखो आमने नो मती वो मती बने या में सोचो मले से चाऊं जी मलो कहाँ पिया तो आये बने लो शेंद्रा अचाऊं दिया बना बा पारी ले के दिते मा पांचें शे के दिन शे तो गोशे नी पादला ये आखले लफोरी पादला दाया दासे नी पादला शेंद्रा हेलो आलोआ चाऊं पी ये अरे रगेशी रायोड़िया ने यो ना आलोआ लप्पी पी ये पिल्लाई असांठोलाई मैं मिले ने असांठोला गोटो मैं मिले ने या भी ओ गुंडे जिंग हमें आरु बाने नहीं है असांठोला ने नहीं है असांमठोई ते माँ असांमठोले छे ये मत देंगे बालों में असामत हो ये प्यान भी असामत हो ये तभी निराई असात हो बाजी असात हो बाजी आंसी को सुराम भी मार सुदा याम ला सुदाऊ ने लो याम ला तभी असामत हो माया मबुआ उला पूने लो वो याद असांठी हुआ जीलो सूटाऊं लोले मटो मां पूने लोले मटो ने डालो प्यो लोले ने प्यां ऐ मां चूला डाऊं वालो शिरो मटो ने डाल तेरे डो याँ मला ताई मटो वाने लो लो लोले असांठो वाऊं लो लो लोले कूपाई ने दे याला मूपाई ने दे ऐ मूपाई ना इने नहीं यारा
ချမ်းသာလားဆင်းရဲဆင်းရဲပါဗျာဟုတ်ဒါကြောင့်អော်လိုက်တာဒါဖြင့်ဆင်းရဲရင်ဒီဆင်းရဲလေးတွေပဲလေးနဲ့ပဲဆက်သွားမလားဆင်းရဲလွတ်ရရှာမလားဆင်းရဲလွတ်ရရှိမရှိရှိပါဗျာပြင်မလို့ဆင်းရဲပါဩော်ဒီလိုလည်းသိတာပဲအဲ့တော့ငါဟောတယ်မလို့ပြန်တော့မယ်ဟင်သီးသီးနဲ့မိုက်နေတော့ကျုပ်တို့ပြစ်မဟုတ်ဘူးဗျာရှင်းရလားရှင်းပါဗျာအစားထိုးနေသေးသေးရပါသစ္စာမှန်ပါဗျာမင်းမင်းဗျာအစားထိုးတာကြိုက်လားမထိုးတာကြိုက်လဲဟင်ဘယ်လိုလုပ်ကြွေးရလားအစားထိုးတာကြိုက်လားအစားမထိုးတာကြိုက်လားအစားထိုးတာကြိုက်ရင်တက်ကြရတဲ့တိဟင်အစားထိုးတာလေးလိုချင်နေတာတတ္တရာမထိုးနဲ့တော့ကွာအုပ်စီတာတိုင်ပြီးရောဟင်သဘောပါသလားပါပါဘုရားကြည်ရောကျင်းတတ်သလားကျင်းတတ်ပါဘုရားဒါဖြင့်ဒီခန္ဓာကိုယ်ကြီးကကိုယ်လိုကိုယ်ကြိုက်မလိုက်ဘူးကိုယ်သဘောရောဆောင်းသလားဆောင်းပါဘုရားဒါဖြင့်သူနဲ့အတူနေရတာချမ်းသာသလားဆင်းရဲဆင်းရဲပါဘုရားကျင်းတတ်တယ်နော်ကျင်းတတ်ပါဘုရားကောင်းပြီဒီလောက်ကလေးခဏရတာရှေ့သွားမယ်တရားပြီးအောင်ခေါ်ကြအောင်ဆိုဒီခန္ဓာကိုယ်ကြီးသည်အကြောင်းဖြစ်ရင်ချွတ်ရပါဗျာအကြောင်းချွတ်ရင်ချွတ်ရပါဗျာနေ့စဉ်နဲ့မြတ်ဖြစ်လိုက်အဲ့ဒီလိုဆက်နေတာကိုအသက်လို့ခေါ်တယ်ဟုတ်ပြီနော်ရုပ်ဖြစ်ရုပ်ပြည့်ရုပ်စားထိုးတယ်ရုပ်သက်နာမ်ဖြစ်နာမ်ပြည့်နာမ်စားထိုးတယ်နာမ်သက်ဟုတ်ပြီနော်အဲ့တော့အဲ့ဒီလိုအစားထိုးထိုးပြီးသွားနေတာအခုခင်ဗျားတို့ကျွတ်တို့အားလုံးကကြာဘူးသွားကြပြီဒါပေမဲ့အဲ့ဒီလိုတရားကိုပဲမြတ်စွာဘုရားကဟောတာကိုမနေ့ကယဟန်လေးနာဘူးတဲ့လူတွေသိလိုက်လိမ့်မယ်ဘယ်သူလဲတာတိဘယ်သူလဲတာတိတငါသေးရဲ့တာတာတိတာတိကလူတွေသေတဲ့အခါမှာရုပ်တွေပဲသေသွားတယ်ဘာမသေဘူးဘာနန်းလုံးမပြောဝိညာဉ်မသေဘူးမမသေးဘူးရင်ဝင်ဒီဝิญญ์လေးอ่ะဟိုဘဝဒီဘဝကူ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 သွားပြီးတော့เนาะဖះဖြစ်မဲ့လူကလည်းနောက်ဆုံးဘဝရဘဝမှာအဲ့ဒီဝิญญ์လေးอ่ะဖះဖြစ်သွားတယ်ညာနာဖြစ်မဲ့ပုဂ္ဂိုလ်ကလည်းနောက်ဆုံးဘဝမှာအဲ့ဒီဝิญญ์လေးอ่ะယဟနာဖြစ်သွားတယ်ငရဲကြခါမဲ့လူကလည်းအဲ့ဒီဝิญญ์လေးอ่ะငရဲသွားခံတယ်ဒါဒီလိုယူဆလိုက်အဲ့တော့အဲ့ဒီလိုယူဆလိုက်တဲ့အယူဆသည်အမှန်လားအမှားလားမှန်ပါဘူးဘာလို့မှားရှင်းမှာတော့ရှင်းထားခဲ့ပြီပြီ။နော်အဲ့ဒါတကယ်ရှင်းမရှင်းအခုဖြည့်ထွက်တော့မယ်။အဲ့ဒီအယူအမှန်လားမှန်။ဘာလို့မှန်။ဟင်ယုံနံဆိုတာဖြစ်တယ်ပြက်တယ်အစားထိုးတယ်။ဘယ်တော့ဖြစ်တော့အကြောင်းဆုံးနေခြင်းဖြစ်တယ်။အမလေးမောလိုက်တာ။ဘယ်တော့ဖြစ်တော့ပဲချင်းပြက်တယ်ဖြစ်ပြီးရင်ခဏခဏပြောနေကြားလားရှိသေးလားကြားပြီးတာနဲ့ခင်ဗျားတို့ယုတ်တရားတိုင်းကအဲ့တိုင်းပဲခုကြားလိုက်တယ်ဆိုတော့ကြားယုတ်ကြားနံကကြားတာအဲ့ဒီယုတ်နံတစ်ခုကဖြစ်ပြီးရင်ဖြစ်ပြီးတာနဲ့ဘာလို့ဖြစ်တော့အကြောင်းဆုံးလို့ဖြစ်တယ်ပြန်ပြောတရေနှုတ်ထမေခင်ဗျားတို့ပိုင်နေရမယ်ဒီအသည့်လေးမပိုင်မရှင်းခင်ဗျားတို့အယူမှန်အမြင်မှန်မရဘူးအဲ့တော့အယူမှားနေတာအမြင်မှားနေလို့ပြောပြောအမြင်မှန်ရရင်အယူမှန်ရသွားပြီအယူမှားစရာအကြောင်းအဲ့တော့အမြင်မှန်ရရေးထားအရေးကြီးလားမကြီးဘူးလားအဲ့တော့အယူဆိုတာအယူဆနောက်ကိုလိုက်ရမှာလားအမှန်မြင်နိုင်အောင်ကြိုးစားရမှာလားခုဥဒုမင်္ဂလာတစ်ချိန်လုံးအခုခင်ဗျားတရားဟောနေတဲ့တနားရှိပြီ။ဘာအတွက်ဟောမင်းနေလဲ။အမှန်တရား။အဲဘာမြင်မို့ခင်ဗျားတို့ကိုယ်တိုင်အမှန်မြင်မို့လမ်းညွန်ပေးနေတာ။ကြော့ကြုံမြင်လို့ကကြုတ်အတွက်ပဲကြော့ကြုံသွားမှာ။ရှင်းသလား
ကိုအပင်ပန်းခံပြီးခမည်းတော်ကိုလာဟောပေးနေတာဘယ်သူမြင်စေချင်လို့တော့မှန်ပါပါခမည်းတော်ကိုယ်တိုင်မြင်စေချင်တာအဲ့တော့ယုတ်တရားနန္တရားမရှိဘူးလားရှိပါဘူးဗယ်ချိန်ရှိတော့အကြောင်းညီညွတ်တဲ့ချိန်ရှိတယ်ရှိပြီးရင်ဟောတရားလုံးကဖြစ်ပြီးရင်အဲ့တော့အဲ့ထက်မှာငါကငါဟာငါဥစ္စာအသက်ကောင်ဝိညာဉ်ကောင်သိတာမရှိဘူးအဲ့ဒါကိုမရှိတာကိုဒီမှာတာတိကခမည်းတော်ဗမာပြည်ကဗုဒ္ဓဘာသာလေးပဲเนาะဒီအသက်ကလေးထွက်သွားပြီဒီဝိညာဉ်ကလေးပြောင်းသွားပြီဟုတ်ပြီเนาะဒီဘက်ဘဝဝိညာဉ်ဟိုဘက်ဘဝကိုပြောင်းလို့ရမလားရပါဘူးအလုံးဒီဘက်ဘဝဝိညာဉ်လေးကဟိုဘက်ဘဝကိုထွက်ပြီးပြောင်းလို့ရပါဘူးဒီဝိညာဉ်လေးကဟိုဘက်ကိုကူးလို့ရပါဘူးအခုဝိညာဉ်ဆိုတာစိတ်မနေ့ကပြောခဲ့ပြီဒီမှာဘာយ៉ាងလေးတော့အနီရောင်လေးမြင်တဲ့စိတ်မရှိဘူးလားရှိပါတယ်ဒါဒီမှာဘာយ៉ាងတော့အဖြူအောင်မြင်တဲ့စိတ်ရှိရင်အနီအောင်မြင်တဲ့စိတ်ရှိပါဘူးရှိအောင်မလားရှိပါဘူးအဖြူမြင်တဲ့စိတ်အစားထိုးလာတော့အနီမြင်တဲ့စိတ်ရှိပါဘူးကဲအနီအောင်ပြန်ကြည့်တော့အနီမမြင်ဘူးလားမြင်ပါရဲ့အဖြူရှိပါဘူးဟောတစ်ခုဖြစ်ရင်တစ်ခုပြတ်ပါဘူးရှင်းသလားရှင်းပါဘူးတစ်ခုပြတ်ပြီးတော့နောက်တစ်ခုအစားထိုးတာရုပ်ဖြစ်ရုပ်ပြတ်ရုပ်အစားထိုးနေလို့ခင်ဗျားတို့မသိတာနာမ်ဖြစ်နံပြဲနံစားထုတ်ဒီဘဝအတွက်ကံစိတ်ဥရုဟာရ၄ပါးညီညွတ်နေတော့အကြောင်းမကုန်သေးတော့ငါမသေးသေးဘူးလို့ထင်နေတာရှင်းလားရှင်းပါသင်္ချိုင်းကုန်းရောက်မှသေးတာလားအချိန်တိုင်းသေးနေတာလားသင်္ချိုင်းကုန်းဒါမမြင်တော့ခင်ဗျားတို့ကသင်္ချိုင်းကုန်းရောက်မှအာသုဘထင်နေတာဟုတ်ဗျအခုလက်ရှိခင်ဗျားတို့ခန္ဓာကိုယ်ကြီးကဘာကြီးတော့အာသုဘကြီးဒါပြန်ဟိုဘက်ဒီဘက်ရွှေ့လို့မရပါဘူးဟိုအိမ်ဒီအိမ်ပြောင်းလို့မရပါဘူးအဲ့ဒါကိုခင်ဗျားတို့ကဟိုဘဝဒီဘဝပြောင်းနေထင်နေတော့ပို့ဆိုးကုန်တာပေါ့ရှင်းတယ်နော်အဲ့ဒီမှာတာတိကဝိညာဉ်လေးကဟိုဘဝဒီဘဝပြောင်းပြီးတော့နောက်ဆုံးဖျားဖြစ်သွားတယ်လို့အယူလွဲမှားတဲ့ယုံညံ့တဲ့အယူကိုယူတယ်ယူပြီးတော့သူ့ဟာသူယူဆထားတာကိုသူ့ရင်ထဲမှာတွေမထားဘူးပတ်ဝန်းကျင်မှာပါလိုက်ပြောတယ်ငါကောင်းကောင်းသဘောပေါက်သွားပြီဖျားတရားတွေနာတေဗီမင်းရဲ့ဝိညာဉ်ကဖျားဖြစ်သွားတာပဲကွာအဲ့တော့မင်းတို့ငါတို့ဝိညာဉ်တွေလည်းနောက်ဆုံးတစ်နေ့ကျတော့နိဗ္ဗာန်ရောက်သွားမှာဘာမှမဘူးနဲ့အချိန်တိုင်းအဲ့ဒီဝိညာဉ်ကောင်ကလေးကမြဲတယ်တည်တယ်ဆိုပြီးတော့ယူဆလိုက်တဲ့အတွက်အဲ့ဒီဝိညာဉ်ကောင်လေးပဲနိဗ္ဗာန်ကိုဝင်ဆံသွားတယ်နိဗ္ဗာန်ရောက်သွားတယ်ဆိုတော့ဒီဝိညာဉ်ရောက်သွားတာဆိုတော့ယဟန်တွေကဒီအယူမှန်သလားမှားသလားမှန်ပါဘူးခုမှန်မှန်ခင်ဗျားတို့သိပလားသိပြီအဲ့တော့သိတဲ့အတိုင်းယဟန်တွေကငါရှင်မြတ်စွာဘုရားကိုမဆွတ်ဆွဲပါနဲ့မြတ်စွာဘုရားဒီလိုမဟောပါဘူးကိုကိုကိုလည်းမတူးဖြူပါနဲ့ဟောပါတယ်ပါတယ်ဒီအယူမှားကိုယူထားတာဒီကိုကိုကိုမလုပ်ဘူးတူးဖြုံနေတာအခုလည်းခင်ဗျားတို့အဲ့ဒီဒိဋ္ဌိနဲ့ငါကိုငါဟာငါဥစ္စာငါသားငါသမီးငါပစ္စည်းငါဥစ္စာနဲ့အချိန်မကုန်ဘူးလားကုန်ပါပြီကုန်တော့ဒီဘုရားတကယ်ကခင်ဗျားတို့သောသောကဥစဉ်ပြောခဲ့တယ်ဘယ်ရောက်ဖို့ဒီဘုရားလူဖြစ်လာတာအဟောင်းမလေးသားတို့သားတို့ဒီတလုံးမမိသွားရင်ကျိုးဟောကျိုးနဲ့ပါပြီဗျာရှင်းတယ်နော်ဘယ်ရောက်ဖို့ခင်ဗျားတို့ဒီဘုရားလူဖြစ်လာတာတော့နိဗ္ဗာန်ရောက်ဖို့မလုံနိုင်သေးရင်ဒိဋ္ဌိအခိုးခံနေရပြီဆိုတော့မှလိုက်တော့ရှင်းလားရှင်းပါပြီ။အဲ့တော့ဒီဒိဋ္ဌိကမင်းကိုမင်းတူးဖြိုပြစ်နေတာတဲ့ကိုကိုကိုဖျက်ဆီးပြစ်နေတာ။ကိုတန်ဖို့ကိုရွရွအောင်ကိုပန်းတန်ကိုကိုပြောက်အောင်လုပ်နေတာကွာ။အဲ့တော့မင်းဒီယူကိုစွန့်လွတ်နိုင်အောင်ကြိုးစားပါကွာ။ဘုရားကဒီလိုမဟုတ်ပါဘူးကွာ။ဟောကိုတော်တို့ဗာတိလို့ကိုတော်တို့ကတရားမှာဟုတ်ဒီပတ်ဒီမနာပဲနဲ့။တပြီးတော့အနေတိုင်းအာယုံဆိုင်နာထာနာပဲ။ဆိုတော့ဘသူဆုံးမလို့မှမရအောင်။ဒါမှမဟုတ်တရားဆိုတာနာတဲ့ခါလေသမန်ကရှံကန်နဲ့နားလို့မရဘူး။နောက်တရားနာတဲ့အခါအယူမလွဲခြင်းမှတ်ထားဒီတလုံးအရေးကြီးလုံးလို့ဘယ်တော့မှကိုယ်အကြိုက်နဲ့မကြိုက်နဲ့ပြန်ပြောကဲတရားနာရင်ဘလို့တရားမလို့နာမိဘရောက်ကြောင်းအမှန်တရားကိုတွေ့အောင်ရှာနော်ဆရာကြိုက်လို့လည်းမနာနဲ့နော်ကိုကြိုက်လို့လည်းမနာနဲ့ငါတော့ဒီလိုပြောတာမျိုးမှကြိုက်တာကွာဘုသူမင်္ဂလာတရားလာနာတဲ့လူတွေကအဲ့ဒီအယူဆတွေရှိတယ်အဲ့ဒီကိုတော့ပြတ်မှပြတ်နော်ပြောလိုက်ရင်ရှင်းကနေဘွင်းကနေဒင်းကနေဒါမျိုးမှကြိုက်အကြိုက်နဲ့ကြိုက်ပြီးမလာပါနဲ့ရှင်းသလားတရားနာရင်အမှန်သိအောင်နာပြန်ပြောတရားနာရင်အဲ့တော့
တစ္ဆာတရားယွေးပြီးနာရှင်းတယ်နော်ရှင်းပါပြီအဲ့တော့ဟောတဲ့ဆရာတော်ယွေးနာမလားဟုတ်ပါဘူးဟုတ်ဘူးဆရာယွေးရမှာမဟုတ်ဘူးရှင်းတယ်နော်ရှင်းပါပြီကိုကြိုက်တဲ့တရားနာရမှာလားမဟုတ်ဘူးကိုကြိုက်လည်းမရှာနဲ့သူ့ကြိုက်လည်းမရှာနဲ့ဘာရှာမလဲရှင်းနေကြလားကဲခုတာတိဘသူဟောတဲ့တရားနာလားမြတ်စွာဘုရားကိုယ်တိုင်ဟောတဲ့တရားနာတာဒါပေမဲ့သူကြိုက်တာသူယူပြစ်လိုက်တော့လမ်းမှန်မောင်ရောက်သေးလားမရောက်တော့ရန်နေရဝိုင်းဆုံးပါတယ်မရဘူးနောက်ဆုံးမြတ်စွာဘုရားသွားပြီအကြောင်းကြတော့မြတ်စွာဘုရားတာတိခေါ်ကြီးငါခေါ်ရလို့ပြောလိုက်ဆိုခေါ်လာရောက်လာရောက်လာတော့တာတိမင်းငါဟောတဲ့တရားတွေဦးနာပြီးတော့မင်းကဝิญဉ္ဇဉ်ကလေးကမြဲနေတယ်တည်နေတယ်နိဗ္ဗာန်ကိုဒီဝิญဉ္ဇဉ်လေးနဲ့သွားမှာတိမိမင်းရဲ့ဝิญဉ္ဇဉ်ကဘုရားဖြစ်သွားတယ်လို့ပြောတယ်မင်းဟုတ်သလားဟုတ်ပါတယ်ငါဘယ်တော့မှပြောလို့လုံးနဲ့တပည့်တော်တရားနာလို့သိတာပဲဘုရားတဲ့ဟောဘုရားရှိတော်မှသူကမလျှော့ဘူးသဘောပါလားဟုတ်ပါဘူးဩတဲ့သာတိအချီးနီးယောက်ျားမက်ဖို့မှာအချီးနီးယောက်ျားငါ့ကိုဖျက်ဆီးနေတဲ့ကောင်မြတ်စွာဘုရားကိုလည်းဆွဆွဲနေတယ်သူ့ကိုယ်သူလည်းဖျက်ဆီးနေတယ်ကိုယ့်ကိုယ်ကိုတူးဖြို့ဖျက်ဆီးနေတဲ့ကောင်ငါဒီလိုများဘယ်နေရာမှာမင်းဟောခဲ့ဘူးလို့လေတဲ့ဝิญဉ်လေးမြဲတယ်တည်တယ်ခိုက်တယ်ခန့်တယ်လို့မြတ်စွာဘုရားဟောဘူးလားဟောပါဘူးဟောတာကဲမြတ်စွာဘုရားကယဟန်ပိသရှိမှဆိုတော့ကဲငါချစ်သားတွေတဲ့တာတိပြောသလိုများငါဟောထားတဲ့တရားရှိသလားကွာတဲ့ယဟန်နေရာမရှိပါဘူးဘုရားဒါပြမင်းတို့ဒီထဲမှာတစုံတစားကြားဘူးတဲ့လူပါလားမပါပါဘူးဘုရားမင်းတို့ကဘလို့ကြားဘူးထားလဲဒီလိုလိုကြားဘူးထားတာကယုတ်တရားနဲ့နန္တရားအဲ့ဒီယုံနာတောင်းနရနှစ်ပါးခန္ဓာငါးပါးသည်ဘု து ကြောင့်ဖြစ်တယ်အကြောင်းကြောင့်ဖြစ်တယ်ပြပြသားဘု து ကြောင့်ဖြစ်တယ်အကြောင်းဖြစ်ရင်အကြောင်းချုပ်တော့အားလုံးကဖြစ်ပြီးရင်အဲဖြစ်တတ်ပြက်တတ်အစားထိုးတတ်ဖြစ်လဲဖြစ်တယ်အကြောင်းဆိုရင်ဖြစ်တယ်ဖြစ်ပြီးတာနဲ့ဒါကလွဲပြီးလောကမှာဘာမှမရှိဘူးလို့တပည့်တော်တို့ကြားဘူးပါတယ်ခင်ဗျာအဲ့တော့လောကမှာမြဲနေတယ်ဆိုတာဘာရှိတော့ခိုင်ခန့်နေဆိုတာပိုင်ဆိုင်နေဆိုတာအားလုံးကအကြောင်းဖြစ်ရင်ဖြစ်ပြီးတာနဲ့ဖြစ်လိုက်အဲ့တော့ဒီရုပ်တွေဒီနာတွေဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ဖြစ်နေတာကလွဲပြီးလောကမှာပုဂ္ဂိုလ်တ attva သူငါရှိသေးလားငါကုံငါလို့ဆိုလို့လဲမရဘူးဒါမြတ်စွာဘုရားဟောထားတာတပည့်တော်တို့သိပါတယ်ဗျာအေးဟောဒီအချင်းဒီဖြစ်တဲ့မေဖို့ကအချင်းနည်းဖြစ်တဲ့ယောက်ျားကငါဆွတ်ဆွဲနေတယ်ကွာသူ့ကိုယ်သူလည်းတူးဖြိုနေတယ်ဒီယူမစွန့်သေးတော့အာကုသူတွေတိုးပြီးတော့ဘယ်သွားရေဦးဘယ်သွားမလဲဒေဦးရိတ်ခါယူနေတာတဲ့ဗါတဲ့ကိုခမရတို့ကိုခန္ဓာကိုကိုပိုင်တယ်လို့ထင်တဲ့လူတွေဗါရိတ်ခါဒီဒိဋ္ဌိဟာခင်ဗျားတို့အပယ်ရဲ့ရည်တောင်းမြစ်ဒိဋ္ဌိရှိနေသေးသေးအပယ်လေးပါးကမဟုတ်လားအပယ်တကားပိတ်ချင်ရင်ဒီဒိဋ္ဌိဖြုတ်အောင်အဲ့တော့အခုဘုရားဘာသာဖြစ်တဲ့ဒီဘဝလေးမှာဒီဒိဋ္ဌိမှဖြုတ်မသွားနိုင်ရင်ဒါပေမဲ့ခင်ဗျားတို့ဒီဘာသာနဲ့တွေ့ရကြို့ဒီဘဝလူဖြစ်ရကြို့ဒါဖြင့်ဒီတိုင်းပဲသွားကြမလားလူဖြစ်ကြိုးနှက်အောင်ကြိုးစားမယ်အဲ့ဒါဗရဏဘသူတွေပါဖြစ်တာကိုယ်လုံးမဟုတ်ဘူးကိုယ်ရင်ထဲကဒါအရင်ဖယ်လိုက်အောင်ကြိုးစားရှင်းမလားရှင်းပါပြီအဲ့တော့မှမြတ်စွာဘုရားချက်သားတို့တဲ့မင်းတို့လည်းမကြဘူးငါလည်းဟောမထားဘူးတတိတဲ့မင်းဒီအယူသားမစင့်မစွန့်ခဲ့ရင်မင်းအပယ်လေးပါးပြန်မှာမဟုတ်ဘူးမြတ်စွာဘုရားပြောပြီပြောတော့မှတတိလက်မှန်ချတယ်ခေါင်းကိုက်ဆိုင်ကြတော့မှသူရောက်မှအချင်းကြီးယောက်ျားမင်းယူကိုထင်ရှားအောင်ငါပြောအောင်မယ်မြတ်စွာဘုရားတခါလည်းပြောပြီးတော့ခြေသားတို့နောက်ကပိဿကိုပြောလိုက်တယ်ခုခမရတို့ဟောထားပြီးသားတရားတကယ်ရှိတာပါလေလေယုံတရားနဲ့အဲ့ဒီယုံနာမြင်ဒီခန္ဓာမှာပါရှိသေးတို့တခြားအသက်ဝိညာဉ်လိပ်ပြဆိုတာအဲ့ဒီယုံတရားရောမြဲသလားမြဲပါဘူးနန္တရားရောမြဲပါဘူးအဲ့ဒီမမြဲတဲ့ယုံနာအလုံးကြီးဖြစ်ပြီးရင်ဖြစ်ပြီးပြက်နေတာပါသစ္စာအဲ့ဒီဒုက္ခသစ္စာကြီးကလွယ်ပြီးဒီခန္ဓာမှာတခြားရှိသလားရှိပါဘူးဗျာသို့တော့ခင်ဗျားတို့ကျွတ်တို့ဟာအမြင်မှမရသေးဘူးဆိုရင်ဒီယုံနာအကြောင်းကိုသိမလားသိပါဘူးဗျာမသိတာကဝိညာဉ်ပါဗျာ
အဝိဇ္ဇာရှိရင်သင်္ခါရမလုပ်ဘူးလားလို့ရဒီခန္ဓာမရဘူးလားရလာတဲ့ခါကျတော့အဲ့ဒီခန္ဓာကြီးပေါ်မှာငါ့ကိုငါ့ဟာငါ့ဥစ္စာလို့မထင်ဘူးလားထင်ရင်ကိုယ့်ရုပ်ကိုခင်မလားမခင်ဘူးလားခင်နေတာကခင်ပါဘူးဟုတ်ခုခင်ဗျားတို့ဒီရုပ်နာပေါ်မှာခင်နေတာကခင်ပါဘူးအဲ့တော့ရုပ်ကိုရုပ်မှန်းလဲမသိဘူးနာမ်ကိုနာမ်မှန်းလဲမသိပါဘူးခင်ဗျားတို့ကိုရုပ်နာလို့သိနေတယ်လားကိုယ်ခန္ဓာလို့သိနေတယ်လားအေးတရားကြီးကိုငါကငါဟာလို့သိထားတဲ့ခါကျတော့ငါယုတ်ကနာပေါ်မှာตายရတဲ့စိတ်မရှိဘူးလားရှိပါရဲ့အေးအဲ့ဒီตายရလိုက်တာမှခင်ဗျားတို့နောက်ဆုံးကံအကြောင်းသိတော့ကံနဲ့ตายရတယ်စိတ်အကြောင်းသိတော့စိတ်နဲ့ตายအာဟာရအကြောင်းသိတော့အာဟာရဩစားရင်တော့ရင်းနဲ့ตายရနေတာမရှိဘူးလားရှိပါရဲ့အခုစားတော့လေးမှာကပ္ပရိကာရအာဟာရဆိုနေစဉ်စားနေတယ်မုံတင်မုံရင်းကားနဲ့မုံပဲသေးရတာထမင်းစားနေတဲ့အစာတွေမကြိုက်ဘူးလားကြိုက်တာကြိုက်ပါဗျာရှင်းသလားနောက်ဖတ်တာနေ့စဉ်မြင်နေရကြားနေရထိတွေ့နေရတာဘာမသာရအောင်လားသာရပါရဲ့ဗျာသာရတာသာရပါဟောရှင်းလားရှင်းပါရဲ့ဒါပြင်ခင်ဗျားတို့အခုထောက်ပံ့ထားတဲ့အာဟာရတဲမှာကပလီကာရအာဟာရဆိုတဲ့အစားအသောက်တွေလည်းခင်ဗျားတို့ကကြိုက်တယ်နေ့စဉ်တွေ့ထိနေရတဲ့မြင်ရကြားရတဲ့အာယုံတွေလည်းကြိုက်တယ်နောက်တစ်ခါကိုယ်တိုင်သွားရပြောရဆိုရလှုပ်ရခံရတာလည်းကြိုက်တယ်ဟောသင်္ခါရအာဟာရဟုတ်ပြီနော်ကိုယ်စိတ်ကလေးနဲ့ကိုယ်နေရတာလည်းကြိုက်တယ်ဆိုတော့ဘုသူတို့တဏှာပါပါမင်းတို့ဟောဒီဒိဋ္ဌိနဲ့တဏှာပါတယ်ပါတယ်ဒိဋ္ဌိကအမြင့်အရင်းကနောက်ကဒီအမြင့်ကိုရေလောင်းနေတာကတဏှာပါပါဟောရေသောမြစ်ကဒိဋ္ဌိအဲ့ဒီဒိဋ္ဌိကြီးအောင်မြင်လာအောင်ရေလောင်းတာကဟောကမ္မံခិតံဝိညာဏံဘီဇံတဏာတိနေဟောတယ်မြတ်စွာဘုရားဟောဘူးလေကမ္မံခិតံကမ္မံကံကလေယာမြေနဲ့တူဝိညာဏံဘီဇံခင်ဗျားတို့ရဲ့ဝိညာဉ်စိတ်ကလေးငါ့ကိုငါဟာလို့ယူဆရတဲ့ဒိဋ္ဌိကလေးကဘီဇအဲ့ဒီဘီဇလေးကိုတဏာတိနေဟောတဏာရီလောင်းပေးရှင်းသလားအဲ့တော့အခုမြင်ရကြားရနာရစားရထိတွေ့ရတဲ့နေ့စဉ်မြင်တွေ့နေရတဲ့ဘဝလေးပေါ်မှာตาရနေတာဘယ်သူတို့ပါဘုရားအဲ့ဒီတဏှာကြောင့်တဲ့ယုံနံကိုမသိတော့ဘာမသိတော့ယုံနံမသိတော့ဘုရားယုံနံမသိရင်ခိုးဘဝဒီဘဝမตาရဘူးလားตาရပါဘုရားခိုးဘဝဒီဘဝမနှစ်သက်ဘူးလားနှစ်သက်ရင်သူတို့မှနိဗ္ဗာန်ဆိုတဲ့တရားကိုပေါ်မှာလဲအမှန်မြင်နိုင်စွာမရှိတော့အမှန်မမြင်နိုင်ရင်ဘုရားပေါ်မှာလဲတန်တရားရှိမယ်တရားပေါ်မှာလဲတန်ခါပေါ်ပါလဲကိုတန်တရားရှိမရှိတော့ကိုကိုကိုပြန်ကြည့်လေခုကောက်ဘဲသီးနှံနေစိုက်တဲ့ခါပိုးကြပိုးသားစင်မပြားမဲ့နေလို့ရပါမလားမရပါဘူးဩအဲ့ဒါဘုရားပေါ်မှာလည်းတန်တရားရှိတယ်မြတ်စွာဘုရားသူများမတတ်မတတ်တယ်လို့ပြောတာမလို့ဒါမတတ်လို့မှမဖြစ်ဘဲဆိုတော့ဘုရားကိုလည်းကန့်လန့်တိုက်နော်သဘောပါလားပါပါဘုရားဇေဒီကြီးသာထပြင်းတယ်နင်တို့ဘုရားမှမမြင်မဲနဲ့ဘုရားကိုအဲ့ဥပ္ပုံကြီးကိုယ်ရှင်းလားဟုတ်ပုံကဘုရားလားဟုတ်ဘူးဘုရားဆိုတာအဆုံးမသူအဆုံးမမလိုက်နာတော့ဘူးဆိုမှတော့နင်တို့ဘုရားလည်းကွယ်သွားပြီတရားဆိုတာလည်းမရှိတော့တရားဆိုတာတူတော်ကျိုးပြည့်တယ်သူတက်တက်ရင်ကိုယ်လည်းသိရမှာပဲမုံတိုင်းလာတော့တာကြောက်ဟင်ရေကြီးမှလာကြောက်ငိုးကြီးရွာမှလာကြောက်ဟင်သူ့တက်ကြတော့ပျော်ပျော်ကြီးတန်တယ်ရှင်းလားသဘောပေါက်လားခုခင်ဗျားတို့ဘုရားကံလန်တိုက်တရားကံလန်တိုက်တန်ခါကံလန်တိုက်ဟုတ်ဘုန်းကြီးရဲ့ဘုန်းကြီးမဟုတ်သူလို့လို့ဟိုကိုယ်တော်ကဘာလုပ်တာလို့ဒီကိုယ်တော်ဘာလို့ဘုန်းကြီးအတင်းလဲပြောရင်းနဲ့တန်ခါသင်ခွဲ့ဟင်တော့ပါလားဒါဖြင့်ဒီလူတွေမှာဘုရားတရားတန်ပါဘောတန်ခါဘာမှာယုံမတန်တရားရှိပြီမြတ်စွာဘုရားအဲ့ဒါတခွန်းချင်းမေးသွားတာယုံနံအကြောင်းအကျိုးကိုမသိတဲ့လူဟာဘုရားတရားတန်ခါဘာမှာတန်တရားအာတာရုတာရုဒါမြတ်စွာဘုရားမေးတယ်နဲ့သူတပည့်တွေဖြေလိုက်တာနဲ့ကွတ်တီပဲယုံနံအကြောင်းအကျိုးကိုပိုင်ပိုင်နိုင်နိုင်သိတဲ့လူကမြတ်စွာဘုရားရဲ့တရားတော်ပေါ်မှာတန်တရားရှိပါဘူးမြတ်စွာဘုရားအပေါ်မှာတန်တရားရှိပါဘူးတန်ခါပေါ်မှာတန်တရားရှိပါဘူးဟိုးကျင်းတတ်လိုက်တာဒါတဏသင်္ခရသုတ်တော်ကြီးရဲ့အရင်တိုင်းခင်ဗျားတို့အကျုပ်တို့နားရပြီရှင်းရလားချစ်သားတို့တဲ့ယုံနံဓမ္မအကြောင်းအကျိုးကိုမသိတဲ့ပုဂ္ဂိုလ်ဟာဒီကဏ္ဍခန္ဓာကိုယ်ကိုခင်တွယ်တဲ့တဏှာကလွှမ်းမိုးနေတဲ့အတွက်အာကြီးနေတဲ့အတွက်ဘုရားကိုလည်းတန်တရားရှိပါဘူး
တရားကိုလည်းတန်တရားတန်ခါကိုလည်းတန်တရားတန်ခါလေးလာပြောဟဲ့သူများတက်မသက်ကြနဲ့ကိုတော်တို့ပြောတာတော့ဟုတ်တာပေါ့မသက်ကိုတော်တို့ပါဆုံးငတ်သွားမှာပေါ့ဟောဘုန်းကြီးတွေပါဆွဲထည့်နေတယ်သူတို့မှုလဲမှာရှင်းလားရှင်းပါဗျာကြေရောကြေတတ်ကြလားရှင်းပါဗျာအဲ့တော့ဒီလိုတန်တရားရှိမရှိဆိုပြီးမြတ်စွာဘုရားမေးလိုက်မေးလိုက်တော့အောက်ကယဟန်တန်ခါကြီးကမှန်ပါဗျာတဲ့ယုံဏဓမ္မသင်္ခါရကိုအမှန်မမြင်သေးသေး၍အမှန်မသိသေးသေး၍ယုံမသံတရား၄ရှိနေပြီအဲ့ဒီယုံမသံတရားဘယ်တော့ကင်းမလဲအမှန်မြင်တဲ့နေ့ကင်းပါတယ်အမှန်သိတဲ့နေ့ကင်းပါတယ်အဲ့တော့အမှန်မသိတော့မခင်တွယ်ဘူးလားအဲ့ဒီခင်တွယ်မှုတဏ္ဍာကရောအလိုလိုဖြစ်တာလားအကြောင်းရှိလို့ဖြစ်တာလားအကြောင်းရှိလို့ဖြစ်တာတဏ္ဍာဘယ်ကလားဝေဒနာကလားတဏ္ဍာဘယ်ကလားဝေဒနာဆိုတာခံစားမှုလေစားကြင်လာလေးစားတောက်ရှင်လာလေးတောက်နေရမကျင်းနိုင်ဘူးလားမตายရဘူးလားตายရနေတာတဏ္ဍပျော်ရွှင်နေတာตายရနေတာကဝေဒနာပျော်ရွှင်နေတာကတဏ္ဍကျင်းသလားကဲဒါပြမြင်ကြလားလေမြင်ကြကြင်လားလေးကြားနေရတယ်ဆိုတော့စိတ်ထဲမှာမကြည်နူးဘူးလားကြည်နူးပါဘူးကြည်နူးနေတာကဝေဒနာနော်ဒီကြည်နူးမှုလေးကိုထပ်ခါထပ်ခါလိုချင်တာကတဏ္ဍဩော်ဒါပြတဏ္ဍဘယ်ကလားဝေဒနာကဲဆက်ပြောလိုက်တော့ဝေဒနာဘယ်ကလားဖတ်တာမရှိပဲဝေဒနာမရှိဘူးဖတ်တာမရှိပဲအာယုံဓာရထိသွေးမှုရှိပဲနဲ့ခံစားလို့ရသလားမရပါဘူးခံစားမှုဝေဒနာဘယ်ကလားဖတ်တာဘယ်ကလားမရပါဘူးသာလယနာထိသွေးမှုဆိုရက်ဖတ်တာလာဖို့ဆိုတာသာလယနာဆိုရက်အာယုံဓာရမရှိပဲနဲ့နေလို့ရပါမလားမရပါဘူးဒါပြင်အာယုံဓာရဆိုရက်သာလယနာဘယ်ကလားမရပါဘူးအခုခမရတို့ယုတ်တရားနာတရားမရှိပဲနဲ့မျက်စိနာနာလျာကိုစိတ်ဆိုရက်ရှိပါမလားမရပါဘူးအဲ့တော့ဒီတော့မျက်စိနာနာလျာကိုစိတ်ဘယ်ကလားမရပါဘူးနံယုတ်ဘယ်ကလားဝိညာဉ်ဆိုဒီယုတ်ဒီနဲ့ညီချဖို့အတွက်ပရိသေဝိညာဉ်ကမစဝဲပဲနဲ့ရပါမလားမရပါဘူးကဲဆက်သွားဝိညာဉ်ပဲကလားမရပါဘူးဟောဒီဘုရားပရိသေဝိညာဉ်နေရတာဆိုတာအတိတ်ကံအကြောင်းအထောက်ပံ့မရှိဘူးလားမရပါဘူးအဲဒီသင်္ခါရပဲကလားမရပါဘူးဩနောက်ဆုံးတော့တန်တရားလဲတယ်ဆိုတာဘုသူကြောင့်လဲမရပါဘူးကျင်နေသလားမရပါဘူးအဝိဇ္ဇာကြောင့်ဒိဋ္ဌိလည်းဖြစ်တယ်တဏှာလည်းဖြစ်တယ်မရပါဘူးရှင်းရလားမရပါဘူးအဝိဇ္ဇာပစ္စယံမရပါဘူးသင်္ခါရပစ္စယံမရပါဘူးဝိညာဏပစ္စယံနာမရူပပစ္စယသာသနာပစ္စယဖသပစ္စယဝေဒနာပစ္စယတဏရောက်တော့တဏတွေရက်သလားတဏပစ္စယဥပါဒနာပစ္စယကမ္မဘဝတွေလို့တော့ကမ္မဘဝပစ္စယသာတိပစ္စယထက်ခါထက်ခါသံတရားမလဲဘူးလားလဲခြင်းလို့လဲလားသိလို့လဲလားမသိလို့လဲလားဂျင်းနဲ့သလားဒီအတိုင်းမြတ်စွာဘုရားကအကြောင်းအကျိုးအကြောင်းအကျိုးအကြောင်းအကျိုးတွေနဲ့ဆက်ခါဆက်ခါဟောလိုက်တော့အကြောင်းရှိရင်အခုလည်းကြည့်လေအဝိဇ္ဇာကအကြောင်းသင်္ခါရကအကြောင်းအဝိညာဉ်ကအကြောင်းနာယုတ်ကအကြောင်းအကြောင်းတရားနဲ့အကြောင်းရှိရင်အကြောင်းဖြစ်ရင်အကြောင်းချုပ်တော့အဲ့ဒီအကြောင်းကျိုးတွေမှာငါ့ကိုငါဟာလို့ဆိုလို့တကယ်ရှိတာပါတရားယုံနာပြည့်တခြားရှိသေးလားအခုကြည့်အခုပြည့်ရှိသေးလားဒီထဲမှာအသက်ဆိုတဲ့ကောင်အသက်ဘယ်နာနေတော့လိပ်ပြာဝိညာဉ်ရှိပါဗျာလိပ်ပြာပူးနေတာလေသဘောပါသလားဝိညာဉ်ပူးတာနတ်ပူးတယ်တောင်လုံးလိုက်သေးတယ်ရှင်းသလားဒီဝိညာဉ်နဲ့ဟိုနောက်တော့ဝိညာဉ်တကောင်ဝင်လာရင်ဒီမှာအဆင်မပြေတော့ဘူးဝိညာဉ်ဆိုတာရောအကောင်ရှိတာရှိပါဗျာဒါပေမဲ့သူ့စိတ်ကြီးကကိုယ်စိတ်ထက်လာပေါင်းလို့နတ်ကတော်ဆိုတာလူလိန်လိန်စားရဘယ်ကောင်မှလာပူးလို့မရသဘောပေါက်ပြီလားကြည်ရောကျင်တတ်သလားတကယ်ရှိတာယုတ်တရားနဲ့အဲယုံနာအလုံးကဖြစ်ပြီးရင်ဖြစ်ပါဘူးကဲအဲ့တော့မှမြတ်စွာဘုရားမေးလိုက်ပြီယုံနာအကြောင်းအကျိုးကိုမသိသေးသေး၍အမှန်မမြင်ဘူးအမှန်မမြင်ရင်လမ်းမှလျှောက်မလားလမ်းမှလျှောက်မလားလမ်းမှလျှောက်ပါဘူးဘာရှိနေလို့ဒိဋ္ဌိရှိနေလို့ဘာရှိနေလို့ဒိဋ္ဌိရှိနေလို့အဲ့ဒီဒိဋ္ဌိကြီးသည်အယူမှန်လားအယူမှားလားအယူမှားပါအယူမှားသည်ခမည်းတော်ကိုလမ်းမှန်ပို့တာလားလမ်းမှားပို့တာလားလမ်းမှားပို့ပြီဆိုကိုကိုကိုပေါ်ဆောင်တဲ့လူလားဖြက်စည်းတဲ့လူလားအဲ့ဒီသာတိဆိုတဲ့ဟာအတိညာဉ်သူ့မှာငါဖရာရဲ့အဆုံးအမကိုသိနိုင်တဲ့ဉာဏ်များရှိသေးသလားကွာတဲ့ရှိသေးလားမြတ်စွာဘုရားဒါမေးလိုက်တယ်ခြေသားတို့တဲ့အခုငါဒီလောက်ဟောထားပါရဲ့တန်းနဲ့ဒါပြည့်မင်းတို့ဝိညာဉ်ကိုမြဲတယ်တီးတယ်ခိုင်တယ်ခန့်တယ်ရွှေ့တယ်ပြောင်းတယ်လို့မင်းငါဟောဘူးသလားတဲ့ဟောဘူးလားဟောပါဘူးအခုခင်ဗျားတို့နားတဲ့တရားတွေမှာဝိညာဉ်တီးမြဲခိုင်ခန့်တယ်လို့ပါလားဘယ်ဆရာတော်ဟောဘူးလို့ခေါ်လေအဲ့နောက်မလိုက်နဲ့တော့ငါတို့ငါးပါးမောက်တော့မယ်ရှင်းသလားရှင်းပါတယ်တီးတဲ့ခန့်တဲ့တိုင်ရွှေ့တဲ့ပြောင်းနိုင်တယ်လို့
记得了记得看那个人的文言的火火的的出多路哎出的出来的爱用的出来的爱用的天天看上你的白马多路亚的蘑菇不是标物的哦那我也很那我懂我为了把这样子看多背着喏下楼你的吧当然平台不过我个台也得一样我不来也得出来也很老得卡西的蘑菇也很啊这个片嘛也很啊也得要都是要骗你的给谁要骗你的来看的他来哦本来就哎朋友的问了多么的哎你爹爸老娘弟弟你爹爸爹都为你啊的我都得背的是脱脱的你又记得他给他哦哎呦啦他们三样背三样的哎那都你得了吗啊为你脱脱的都没地下我都爱记得说了别弄你个了个了那朋友别问了爸母哎你的多罢了你有地难那个你有地难那个别骂错多路没啥不那家伙爱用文章的那个样的路对那个来看呢行了大便你问你的多路拉路别路拉路哎路面面说别好不了哎你有机有来的大地的培养这边路标路那培养也得要的嘛地面来的地面面都西得拉挂的接纳的啦哎呀嘛也很多的有面说别了弟弟要我们都等那等开呀都路马塔喏弟弟要我阿妈妈地路看了阿妈地人看到现在啦弟有那妈妈看到你的说爸爸路妈妈地路看到你的对当的呀来你爸爸要有的呀你那你来你爸爸要没有的呀没那没要要没说了强大一样的啦啦谁也一样的啦接纳的啦大便哎你心也那边你家门了落就咱们还有六千年六千年落奥马了完了阿妈咪奥就咱们大陆大陆呀完了大便可别路地不忘这个落奥马落个阿妈咪不就咱现在了哎那么那边钱也不用你的当阿多钱你的啦用难多啦现在多好不能哎那钱也不用的不过一样哦阿公刚还路出路三年到你的人他们的人毛乎都来有的人呢哪来有的人呢没你要解决来的有难的呢知道我不解决你的有难看哪里阿龙啊批评第六段的龙对你浪漫要不要哎呀你的那天看到过没说不要过了人高兴卑鄙的这大路然后等那够傲好的这样路没那么家好的哎呀马哈当当来的马哈当那丁克亚都现在呢但我现在你都多有别送好多了那么好那么好这样好过的没意见的都多都多忙碌你那压在压在的老呢地点地带的老朋友我现在真聪明的都多忙碌好被多比还有阿楼送别这车来的嘛阿楼嘛巴西的有的呢有那边巴西的都哎你有那你也不都讲骗的教的呀把你来干哎有那你呀批来批的哎呦批的啊啦别多的啊啦啊是阿托尼的啊啦那边那个娃娃啊是啊哭哦那片哦啊是你的吧哎有那你呀来不都教批的了教教批的教的呀行了那边露露批的啦反正心里叫啦咱们过来露台了啦咱们怎么样露背了啦八片都教的呀呢就的呀教心也而且教就阿罗啊批批也而且嘛阿公阿罗出的呀阿公阿出的呀没修说得改呀的地表的好不能现在的有那阿罗啊灭的啦没灭了那灭不了抽烟大的啦的地表的哭地有那里啊地啊你后边给我表露地哪里后哪我修露但是没什么保留用的拿我修路拿嘛保留用的拿看我修路你哪里拿到修路没有你后边的不要说了后边的不要说了拿来不了但是学标路没有无所谓把这提标但是他的提标把这提但是他的可以看见别的路有啥子呀叫知道但是一样的话来有的呢哭来有的呢但是别到多少了别到的路标路呢哎呀，楼开的，江都亚的，没修了。
အဲ့ဒီအကြောင်းတွေကအခုအကျိုးမပေးဘူးလားအခုလုံနေတဲ့အကြောင်းတွေကနောင်ကိုအကျိုးပေးဦးမှာအဲ့တော့ဒီယုံနာအကြောင်းကြောင့်ဟိုယုံနာအကျိုးမရရဘူးလားဒါဖြစ်ရင်လုံလုံမသက်ဆိုင်ဘူးလို့ပြောလို့လဲမရပါဘူးတယောက်သေးပါလို့ဆိုလို့လဲမရပါဘူးတယောက်သေးလို့ဆိုရင်သတ္တရာဒိဋ္ဌိမဆိုင်ဘူးလို့ပြောရင်ဥစ္စေတာဒိဋ္ဌိရှင်းသလားဒါဖြင့်ဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဖြစ်လာတာဟာဘာကြောင့်ဖြစ်တယ်အကြောင်းကြောင့်ဖြစ်တာလို့ဆိုရင်သက္ကာယဒိဋ္ဌိပြုတ်တယ်ရှင်းတယ်နော်ဖြစ်တဲ့တရားသည်ဖြစ်ပြီးရင်ပြက်ပါလားလို့ဆိုရင်သတ္တရာဒိဋ္ဌိပြုတ်တယ်ပြက်ပြီးတော့အစားထိုးတယ်ပြက်ပြီးတော့ဖြစ်လဲအစားထိုးရင်ပြတ်တော့သွားတာလားအစားထိုးတဲ့တရားရှိနေတာလားဒါဆိုရင်ဥစ္စေတာဒိဋ္ဌိပြုတ်တယ်ဒီဒိဋ္ဌိသုံးပါးစင်ရင်ခင်ဗျားတို့ပဲရောက်ပါမယ်ဒါဖြင့်ဒီအမြင်မှန်ရဖို့လိုအပ်မလို့อ่ะလိုပါပါအဲဒါလေးသာရအောင်ကြိုးစားမယ်ဆိုရင်ဒီဘုရားလူဖြစ်ရကြိုးမရပါဘူးဒီအလုံးမလုံးသေးသေးရွေတော့လူဖြစ်ကြိုးမရပါဘူးဂျင်းတ်သလားမရပါဘူးဒါဖြင့်ပေါ်ပေါ်ဆဆနေကြမလားပန်းတိုင်ရောက်အောင်သွားမှာပန်းတိုင်ရောက်သွားမှာမိုးရွာလို့လည်းပြန်မပြေးနဲ့ရှင်းတယ်နော်မရပါဘူးဟုတ်ပြီသမင်းငတ်လို့လေပြန်မပြေးနဲ့ဟုတ်ပလားအခုဒီဘဝမှာသာယသမီးကြီးအကြောင်းလဲနိဗ္ဗာန်ရောက်မဲ့အလုပ်ကိုနောက်မဆုံးနိုင်နဲ့ရှင်းမလားရှင်းပါဘာအကြောင်းပဲရှိရှိတကယ်ကြည့်ရမှာဘာနဲ့ပါအဲယုံနံကိုတတိထာဝရိယဆိုင်ဘာနဲ့ကြည့်ပညာနဲ့ကြည့်ပြန်ပြောတတိထာဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူယုံနံဘယ်သူကြည့်ကိုယုံနာကိုကြည့်တကယ်ကြည့်တဲ့ယုံနာကဖြစ်ပြီးရင်အကြောင်းဖြစ်ရင်အကြောင်းချုပ်တော့ကဲအလုံးကဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာပါသစ္စာပြီးတဲ့ဉာဏ်ကမေဃသစ္စာလာရင်ဒီခန္ဓာပေါ်မှာခင်တွယ်မှုတာယာမှုတတ်မဲ့မှုဆွဲလန်းမှုတွေလာအောင်မလားသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုင်းအေးကဲသစ္စာလေးချက်တစ်ပြိုင်တည်းကိုက်မှသာလျှင်တန်တရားဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမေးမလျော့မပေါ့ဆသောသတိမလျှော့သောဇွဲလုံးလားဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရားကျွတ်လွတ်ထွက်မြောက်နိုင်ရည်ကြိုးစားပေးကြပါလို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့နားကြစို့ကဲအားလုံးတို့ဒီဘဝအတွက်အရေးကြီးဆုံးအလုပ်ကပါလေအမှန်မြင်မှုဆိုတော့အမှန်တရားဆိုတာလောကအလယ်မှာစัจ java လာကူးပြီးရှာရမှာလားအမှန်တရားဘယ်မှာရှိဘယ်သူခန္ဓာမှာဒါဖြင့်ကိုယ်ခန္ဓာကိုကြည့်ရင်အမှန်သိနိုင်မသိနိုင်ကဲအမှန်သိအောင်15မိနစ်လောက်ရှာကြည့်ကြအောင်သူတရားအထုတ်မယ်အရိယာဘုပြင်းပါတင်မလင်းခွေထိုင်တိုင်ဒူးတုတ်ထိုင်တိုင်နှစ်သက်သလိုထိုင်သောသောခမမထာကောင်းမမထာလက်ဘွားနှစ်ဖက်ရှင်းလက်မထိတ်ချင်းထိတာသင်မလင်းခွေထိုင်တိုင်ဒူးတုတ်ထိုင်တိုင်နှစ်သက်သလိုထိုင်သောသောခမမထာကောင်းမမထာလက်ဘွားနှစ်ဖက်ရှင်းလက်မထိတ်ချင်းထိတာမယ်အရိယာဘုစိတ်တိုင်းကြာရင်မျက်လွှာလေးချနာသီးဆုံးမှာတရိကလေးလေးဖြည်းဖြည်းမှန်မှန်ရှုမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်ဝါဝါရှုမယ်ဝါဝါထုတ်မယ်စိတ်မပြန့်လွင့်ပါစေနဲ့မတွေးဝေပါစေနဲ့ခန္ဓာအရှိနဲ့ဉာဏ်အသိကြိုက်အောင်ကြိုးစားပေးပါခန္ဓာအရှိတရားကိုအမှန်မြင်အောင်ကြိုးစားပါသတိလက်မလွတ်ပါစေနဲ့ဟောတခဲကိုThank you.
သတိကံထပါသတိလက်မလွတ်ပါစေနဲ့လေးလေးမှန်မှန်ရှုမှန်မှန်ထုတ်ရှုနေတဲ့လေးလေးကဝါရောအဲ့ဒါယုတ်တရားပဲရှုမှန်သိနေတာကစိတ်အဲ့ဒါနန္တရားပဲရှုနေတာကယုတ်ရှုမှန်သိနေတာကနံထုတ်နေတာကယုတ်ထုတ်မှန်သိနေတာကနံယုတ်တရားနဲ့နံတရားကြီးပဲအခုတရားထိုင်နေတာမျက်စိမိတ်ပြီးငြိမ်ငြိမ်ကလေးထိုင်နေတာဘာလို့လဲမင်းရင်ယုတ်နဲ့နံထိုင်နေတာကယုတ်ထိုင်မှန်သိနေတာနံကြားနေတာကယုတ်ကြားမှန်သိနေတာနံငါမဟုတ်သူမဟုတ်နံနဲ့ယုတ်ဒါအမပြတ်နှလုံးသွင်းရမယ်အဲ့ဒီယုတ်တရားကြီးကိုဖြစ်စေတာကံစိတ်ဥရုအာဟာရအကြောင်း၄ပါးကထောက်ပံ့တာယုတ်ဆိုတာကခင်ဗျားတို့ကဒီအစုအပုံမှန်နဲ့မြင်နေရတဲ့ဒီယုတ်ကြီးကိုထင်းနေတာတကယ်ယုတ်ဆိုတာကမပြတ်ဖောက်ပြန်ပြည့်စည်နေတဲ့သဘောတရားကိုယုတ်လို့ခေါ်တာတကယ်တော့ဒီယုတ်ပုံကြီးကအသုဘပုံကြီးခင်ဗျားတို့သိနိုင်မလားတော့မသိဘူးဦးဇင်းပြောပြကြည့်မယ်ခုဦးဇင်းပြောလိုက်တဲ့အတန်ကလေးဒါတတယုတ်အတန်ကလေးတော်ကောင်းတို့နားကနားအကြည်တက်ကလေးနဲ့တိုက်တယ်သောတယရဏအဲ့ဒီသောတယရဏဓာတ်ကလေးနဲ့တိုက်လိုက်တယ်အဲ့ဒါကြားတတ်တဲ့ယုတ်တရားလေးနဲ့ကြားเสียအတန်နဲ့တိုက်တယ်တိုက်တဲ့အချိန်မှာကြားစိတ်ကလေးပေါ်တယ်ရှင်းရှင်းပြောရင်ကြားယုတ်ကြားနံကလေးပေါ်တယ်အဲ့ဒီတည်ငါအချိန်ကလေးမှာပဲခမရတို့ခန္ဓာကိုယ်ကိုနှလုံးသွင်းကြည့်ရင်ခန္ဓာကိုယ်တစ်ခုလုံးကကြံတဲ့အစိတ်ပိုင်းအားလုံးကသေနေပြီးတော့အဲ့ဒီကြားယုတ်ကလေးပဲအသက်ရှင်နေတယ်။ဟော။ဒါဖြင့်ငါလို့ခေါ်တာဘယ်မှာလဲဆိုအဲ့ဒီကြားတဲ့နာမှာ။အဲ့ဒီကြားတဲ့နာကယုတ်ကလေးဟာလဲကြားပြီးတာနဲ့ပြတ်သွားတယ်။ဟော။ဒါပေမဲ့ငါသည်အဲ့ဒီနားမှာပေါက်ဖွားပြီးတော့နားမှာပဲတည်သွားတယ်အဲ့တော့ခန္ဓာကိုယ်တစ်ခုလုံးမှာတကယ်ရှုကြည့်လိုက်ရင်အဲ့ဒီအာယုံတော်ကထိတွေ့လို့နိုးချလာတဲ့နေရာလေးအကြောင်းဆက်တဲ့နေရာလေးလောက်ပဲအသက်ရှင်နေပြီးတော့ကျန်တဲ့နေရာတွေအကုန်သိနေတယ်အဲ့ဒီပေါ်လာတဲ့အသက်ကလေးကလည်းတစ်ကနေနှစ်မကူဖြစ်ပြက်တာပဲဖြစ်ပြီးတာနဲ့ပြက်တယ်မွေးပြီးတာနဲ့သေးတယ်မွေးရတဲ့သေးတာပဲရှိတယ်ဒါကိုကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကပညာရှိပြီပြီပြောလိုက်တာကောင်းလိုက်တဲ့စကားမင်းတို့ခန္ဓာမှာဘာမှမရှိဘူးကွာသေနာပေါ်တာနဲ့သေးတာပဲရှိတယ်ယုတ်ကလေးတစ်ခုဖြစ်တယ်ဆိုတာဖြစ်ကလေးကပြက်ဖို့ဖြစ်လာတာအဲ့တော့သေနာပေါ်လာတာနဲ့အတူတူပဲသေဖို့ဖြစ်လာတယ်ပြီးသေသွားတယ်အဲ့တော့ခင်ဗျားတို့ကဒီခန္ဓာကိုယ်ကြီးတစ်ခုလုံးကိုစိတ်ကအမတန်မြန်တော့လက်ဖြတ်တဲ့အတွင်းမှာဂတိသသိန်းဆိုတော့အာယုန်လေးကဖြတ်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 နဲ့လိုက်ပြီးတော့ခံစားနေတော့ဟဲ့လို့စိတ်ကလေးဟာဒီခန္ဓာကိုယ်ပေါ်မှာဒီယုတ်ကြီးနဲ့ဒီနံကြီးဟာထာဝရရှိနေတယ်လို့ဒီလိုထင်တာမဟုတ်ပါဘူးထာဝရကိုအသာထားလို့တခဏတောင်မရှိပါဘူးကြားလိုက်တဲ့အချိန်ကလေးမှာဒီကြားတဲ့ယုတ်ကလေးအသက်ရှင်လာတယ်မြင်တဲ့အချိန်ကလေးမှာမြင်တဲ့ယုတ်ကလေးအသက်ရှင်လာတယ်ကျန်တဲ့ယုတ်တွေအကုန်သေးနေတယ်ကျန်တဲ့စိတ်တွေအကုန်သေးနေတယ်ဟုတ်တစိတ်ကလေးဖြည့်တစိတ်ကလေးပြက်တယ်တယုတ်ကလေးဖြည့်တယုတ်ကလေးပြက်တယ်အဲ့ဒီယုတ်ကလေးတယုတ်ကလည်းဖြစ်ပြီးတာနဲ့ပြက်တယ်နောက်ယုတ်အစားထိုးတယ်အဲ့တော့ယုတ်ကလက်ဖြစ်တဲ့အတွင်းမှာဂရေ9000နာငါဂရေ3000အလွန်လင်းမြန်စွာဖြစ်ပြက်နေတဲ့အတွက်ခဲလို့ကျွတ်လို့မမြင်နိုင်ဘူးအခုလည်းဦးဇင်းတို့ကသဘောတရားကြီးကိုပြောရတာအဲ့ဒါကိုသတိပဋ္ဌာန်တရားနဲ့ကြားနေတာကနံအကြားနေတာကယုတ်
จามันติดาแน่นันนิรากะยุคนัมมันติดากะแน่สานิรากะยุคสามันติดากะแน่ไทนิรากะยุคไทมันติดากะแน่งาโมตุมโหนันเนยุคไอ้ยุคนันเนี่ยตะคุบิตะคุอสาทุนี่แหละดามาเป็ดนะล้องต้วยเนี่ยไอ้ดิโลมะเป็ดบาวีดาบะหุลิกะดาเจ้งพันเมียซอปวาเมียลาได้อาคาจามาเค้าเรียกบอดี้แพ็คเคียสุดาแม่ญาพุญญาญาโบด้วยอถอกปะ อติญญานี่ยิ้นเจ็ดลาเลยมั้ยอะคู่ขะเหมียวรู้จุตุเยตนามานะดิฐิดิลွမ်းโมนี่เดดิสิทธิ์ดิขันธากบมาขึ้นตวยล้นเนี่ยตนาตายาล้นเนี่ยตนาซวยลั้นล้นเนี่ยอุปาทานนี่จ่องตะคณะจင်းผิดปีตะคณะจင်းเป็ดนี่เดยุคนันดิโกขะเหมียวรู้ญาณก็ผอกคว้ยปิ๊ดบ่เมียนနိုင်มุป่ายชาปิ๊ดบ่ติနိုင်มุทีတော့ ธรรมวิเศษตันบุษิณลูกขอได้ยุคตยานันตยาผิดชินตยาเป็ดชินตยาอาจารย์ตยาอโจตยาฤกูไม่เป็ดเล่จิ่นปွားมาปี่นี่มะณะลงต้วมมาญาญญังก็ทะเพียๆยิ่นล่ะยิ่นล่ะเลยสรว่าโยโยเลยเปล่าอย่างเนี่ยนกรุงก็อ่ำมั่นมาฤตตันตยาลงงาบ่หุดางาลุ ตูมหุฑาตูลุยောက်จ้ามหุฑายောက်จ้าลุเมม่ามหุฑาเมม่าลุงาหามหุฑางาหาลุไอ้นี่อซวยจี้ก็ตะตันตะยาลงอซวยนาแก่တော့อ่ำมั่นมาฤซวยนี่ไอ้นี่อซวยโกผุบโกอกูเตียอัธถุจะเลยสุดาตะเกร้อเตียอ่ำมั่นนี่เด้ลุตองอ่ะเตียอ่ำถุนี่เด้ลุสุดางุฑุไถบิบาลุน่ะเตียอ่ำมั่นนี่เตียอ่ำมั่นนี่เด้สุดายุคโกยุคลุอ่ำมั่นนี่เด้นังโกนันลุอ่ำมั่นนี่เด้อ่ำมั่นโกเปียอ่ำมั่นนี่เด้ นกัวงักกูงักหาลุ่หมัดท่าได้อ่ำหมั่นมาจี้กูอ่ำหมั่นผิดอ่องจูซาอ่ำหมั่นมาတော့อติมาเลยอติมาတော့อายุมาอ่ำหมั่นมันเนี่ยอติมันเนี่ยอติมันเนี่ยอายุมันเออเตียอัธุฑามาลุเตียหมัดนี่เมมโมรีเปลี่ยนเปียงนี่ล่ะเนาะนกัวงอติญาณนี่กูอารมณ์พ้อมไม่ย้ายเพชรซี้ๆดลิเลิกไปတော့อะคู่หมัดญาณอติติกูเปลี่ยนไปတော့ อัปเดตลงนี่ล่ะอัปเกรดลงนี่ล่ะเนาะนี่สิอำมันอติฤดูหมัญญันแลกูเปลี่ยนแท้นี่อะตะยาหมัดอ่ะเออซ้าနေတဲ့ธรรมิงก็เลยยุคเตียซ้ามันติနေတာนันเตียซ้าနေတဲ့เฮงก็เลยยุคเตียซ้ามันติနေတာนันเตียซ้าไล่ได้อย่าตาเลยก็เลยยุคเตียติနေတာก็นันเตียอ๋อยุคเพนามเมยุคเพนามเมยุคเพนามเมงาหมูตุหมูยุคเพนามเมงาหมูตุหมูยุคเพนามเม มันเปลี่ยนณลงตัวนี้ตัวนี้ไอ้ยุคเตียนันเตียตบ้อนี่มีล่ะเลยยุคตบ้อนันตบ้อยุคเยผ่องเปลี่ยนปฏิเสธตบ้อนันเยมะไข่กั้นมะตีดันจินตบ้อตบ้อนี้นี่เมียนลาบีสรุปว่าตบ้ออนิจจตบ้อทุกข์ตบ้ออนัตตะเมียนลาเอ้ยเดี๋ยวมาเค้าเรียกอนิจจลักษณะญาณทุกข์ลักษณะญาณอนัตตะลักษณะญาณนี่ยึดล่ะ ตนาก็ทะพีๆปาๆๆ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 
ံကိုဒီယုတ်ဒီနံယုတ်တရားနံတရားအကြောင်းအကျိုးဖြစ်ဖြစ်ယုတ်တရားနံတရားအကြောင်းအကျိုးဖြစ်ဖြစ်ယုတ်တရားနံတရားအကြောင်းအကျိုးဖြစ်ဖြစ်မြင်မှများရင်ခင်ဗျားတို့အမှန်သိအမှန်မြင်ရောက်လာပြီဖြစ်တဲ့အတွက်တမာဒိဋ္ဌိဦးစီးလိုက်တာ ਨੇ မက်ဖို့ကိစ္စပြီးပါတယ်ဒါကြောင့်ဒီဘဝသည်မက်ဖို့ရမယ်ဘဝနိဗ္ဗာန်ရောက်မယ်ဘဝနိဗ္ဗာန်တွေဝတန်တိကေခဲတို့နိဗ္ဗာန်တကားဝအမတဒွာရံအဟိစ္စတိတ္တိဣတိပိဒီဘဝဟာခင်ဗျားတို့နိဗ္ဗာန်တကားဝကိုရောက်နေပြီအေးလှဲ့ပြန်မသွားကြနဲ့မြတ်သောဘဝကြီးကိုတခိုးခိုးမခံရစေနဲ့ဒိဋ္ဌိကတခိုးအဲ့ဒီတခိုးလက်မခံကြနဲ့တတိလက်မလွတ်ပါစေနဲ့